மதுரை 1540 ခုနှစ်ခေါ်တာကတည်း1358ခုနှစ်မိုးဥတုကောလင်းလာကံ9ရက်နေ့ညတွင်မုန်ကြီးနယ်ဘင်းညွတ်နယ်တောင်စွန်ဓမ္မလူဒတော်အကြောင်းတိုင်း၌ကျင်းပအပ်သောဓမ္မနုပဒနာသတိပဋ္ဌာန်ထေစကံတရားအလုတ်ဝေးဝဲ၌ခေါ်ကြအပ်သောဩဒကမိကေဓမ္မပဒပါဠိအထကရာ၌လာသောဆရာမှားကတခါကြောရတရားတော်လို့ဘာကြီးလို့တရားပြောလို့ရှိရင်ကျောင်းတော်မှုကြီးမှားကကျောင်းတခါကြောရဆိုတဲ့တရားကိုတော့ဘာကြီးတို့ခေါ်ကြနာကြရအောင်အများဖြင့်ဘာကြီးတွေကတခါတွေကိုအနိုင်ကျင့်ကြငါတို့ကြောအခုအဲ့ဒါဘာကြီးမှားလို့ကျောင်းတခါကြောရတဲ့အကြောင်းဘာကြီးတို့ခေါ်ကြနာကြရအောင်ဒီတရားကိုမဟောမီမနာမီဒီတရားကိုဟောတော်မူခဲ့တဲ့ဇေနီယသောလောကထောထသာသညောမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုပါရမီ7ပါးအပြား30တိချီးကျင်တော်မူခဲ့တဲ့ပါရမီဖြည့်ဘုရားရှင်ကိုရှင်ရှိခိုးကြည့်နေကြအောင်တရာတော်နေကေသူဝေသူတိန်သပါရမီနမာမိတိရသာနိသံဂုရိတဝါအဂတော်ဝရံတရာတော်နေကေသူဝေသူတိန်သပါရမီနမာမတိရသာနိသံဂုရိတဝါအဂတော်ဝရံယောနရာတဘောဇာတိအန္နာဝိဒယာဟုသုံးပြန်သိမ်းခြင်းဖြင့်တွင်ဝယ်နေမည်ရာတော်ရှိပါယောင်တို့ထိန်ကြာရှည်သန့်ရှုမသာတောင်းလင်းတွန်းပါဘုံကောင်းခသည်နရဝဇာခြင်းဘုရားရှင်ကိုရမြတ်ကြီးသည်အနိကေသူသိမ့်တံကြေကိင်္ဂံဝင်ရတွေ့မကညာပြလှကုန်သောဘဝေသူနှိမ့်တော်မြင့်တော်ရာဘုံကိုကြက်ကြုံမြမြဘုံဘဝတို့၌တိန်သာပါရမီဒါနသံမြတ်သောဘောရေ30အညီပါရမီတော်တို့ကိုဝိရဒွာတိအမတနာယေကမန်းနဲ့ရှင်လန်းကြည့်လို့ရှင်းညောင်းမူခဲ့ပြီဝိရဒွာသားမျိုးတို့သို့သို့ပင်လည်းယေပညာနဲ့မိုးကျဲမျိုးလုံးဗမာရှုံးအောင်အဆုံးမရှိကနန်းရှိများတတိချင်းကျူရှင်းညောင်းမူခဲ့ပြီအာကတောသာဓုဗမာများသူငါတို့ကလင်မာယာတိနိဗ္ဗာန်ကြီးကိုမမိဘဲဝါဆင်းရဲစွာဖြင့်ကြားတော်မူခဲ့ပါပြီပရမ္ပါရမီကျွတ်သားကြီးတို့လူဝဲတင်ကြအမျိုးအားဖြင့်မပြားနေကြမြင့်မြတ်တော်မူပါပေထသောဘာဝရံလူနာပြမသတ္တဝါတို့နွန်စာလေးမြတ်တောင့်တအပါပေထသောတဏ္ဍရတဝံနှုတ်သူမယသုံးလူပေါင်းနရဥစ္စာထိုဘုရားရှင်ကိုရမြတ်ကြီးကိုအာဟံသုရသူမြတ်လူနေတာတို့ကျေနမြောဘုရားသခင်တော်သည်အာဟံပဋိစ္စညောသံဃာမမလွတ်နိုင်မဲ့တွဲပြင်ဒလဲလဲခဏိယသောဘုရားသခင်တော်သည်နေကံမိနေသက်ကဆိုင်မင်းသာပဲအာယုဆွေးရအမြင်မပြားသီလသာဘရုံးရောင်ဟာနှုံးဆောင်ပါသည့်ကိသံတရားအပေါင်းယရနာဖြင့်နမာမိမနန်းကျင်သာဂုံများစွာကိုစိတ်မာရည်စူးတရာမြူ၏ဤနုဝန္တာရှိခုံးနေပါ၏ခြင်းပြာမယံပဋိစ္စညောသံသာဟုမှမလွတ်နိုင်ပဲတွဲဝဲဖြင့်ဒေလလေခဏိယတော်တရားဟောတရားနဗိကြတဲ့ဘုရားတပည့်တော်တို့သည်နေကံမိနေသက်ကဆိုင်မင်္ဂပဲအာယုဆွေး၏အမြင့်မပြားသီလသာဘရုံးရောင်ဟာနှုံးဆောင်ပါသည့်ကိသံတရားဤသောအပေါင်းယရနာဖြင့်နမာမမနိုင်ကျင်သာဂုံများစွာကိုစိတ်မာရည်စူးတရာမြည်၍ကြည်ညိုဝါသာရှိခိုးနှိမ်ကြပါကုန်၏ရှင်ဖျာဣမေနဗုဒ္ဓဗလံမေနဤသို့ဖျားချက်ရှိခိုးကြောင့်ဒီဥဒ္ဓပနာမကုသိုလ်စေတနာကြောင့်မိမောင်သေးခင်အောင်ရွေးတင်အောင်မြန်မြော်များသည်တော်၏ဆရာမင်္ဂလာအောင်ရငယ်ဆောင်အောင်စုတောင်းသည်အောင်ကြောင်းစင်ကအောင်မင်္ဂလာသည်ဘာတူညီကြီးလက်ခံမလွဲလန်းသူဆက်ဆက်မသွေအမှန်မင်းဖြစ်ပါစေသတည်းဣမေနဗုဒ္ဓဗနာမေနဤသို့ဘုရားရှိခိုးရှိခိုးကြောင်းဒီဥဒ္ဓမနာမကုသိုလ်စေတနာကြောင့်ဟောတုံမကံဘေးမြောကပဲရောင်လို့ဆဲအောင်ပွဲလူလာတင်ကြော်တင်ပြိတ္တာဘောင်းလို့ဤဆရာမင်္ဂလာအောင်ကြီးကြီးသောလူတကားလေးရာပြန်ဆင်းသည့်နေလိုတွင်ရေအောင်ဝင်းအောင်လာအောင်ပန်းအောင်ဤအောင်စီမင်္ဂလာအောင်ရအောင်ကြောင်းအစုံများမင်္ဂလာပေါင်းသည်ဘဝတူညီကြီးလက်ကမလွဲလာသူဆက်ဆက်မသွေအမှန်မင်းဖြစ်ပါစေသတည်းပိုင်တော်ဆရာမကတကားကိုကြော့တောင်းမှန်ရာဘုန်းကြီးမကတရားကြတော့တောင်းမှရတရားဘုန်းတော်ဇာပသခင်တရားမင်းပြီဘုရားရှင်ကိုရမြတ်ကြီးသာဝတိပြည်ဇေတုံကျောင်းမှာတရင်သုံးတော်မူတဲ့အခိုက်ဟောပါတယ်
ဒါတို့ကိုအကြောင်းပြုဟောတာလေဆိုတော့ဘုရားတို့မစ္စည်းကတန်ဓာမြို့ကရှင်သူဓမ္မဆိုတဲ့ကျောင်းနိုင်ဘုန်းကြီးတစ်ပါးကိုအကြောင်းပြုပြီးတော့ဟောတယ်။ဘယ်ကတော့သူဓမ္မလူကတော့အဓမ္မရှင်သူဓမ္မဆိုတဲ့ကိုတော့အကြောင်းပြုဟောတယ်။ရှင်သူဓမ္မဘုရားတို့သာသနာတော်မှာနေလိုလားလို့ထင်ရှားခဲ့တဲ့လူတွေကအမျိုးကောင်းသားတွေကဓမ္မခတိကစိတ်ဓာတ်သူကျွေဆိုတာရှိအမျိုးကောင်းသားတွေကဓမ္မခတိကသူကစိတ်ဓာတ်သူကျွေအမှန်တရားသိကောင်းမှလည်းကောင်းရှိအဲဘုရားတို့သာသနာတော်မှာနေလိုလားလို့ထင်ရှားတဲ့ဣန္ဒဝဂီ၅ဦးအပါဝင်တဲ့ကရှင်မဟာနန်းအရှင်မြတ်ကဒေသစာတိတဲ့တော့မိစိကတန္တမြို့ကိုရောက်သွားတဲ့အခါမှာအရှင်မြတ်ကဣန္ဒြေတိတ်္ခာမိရာထိုင်နာလေးကြီးညိုပြီးတော့မှအဲဒီစိတ်ဓာတ်သူကျော်ကအရှင်မဟာနန္ဒာမှာတရားတောင်းတော့ရှင်မဟာနန္ဒာစိတ်ဓာတ်သူကျော်ကိုတရားဟောပြလိုက်တဲ့အခါမှာစိတ်ဓာတ်သူကျော်ဟာတရားတစ်ပုဒ်ချင်းနဲ့သောတာပန်ဖြစ်သွားအဲသောတာပန်ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒါသူ့ရဲ့တိုင်ဆိုင်တဲ့အံပါတကဥယင်ဆိုတဲ့အဲ့ဒီအံပါတကဥယင်ကြီးကိုအဲရှင်မန္တံဒီမှာရေစစ်ချတော့မှအကြောင်းအဖြစ်နဲ့လူတန်းရောင်းခြင်းနဲ့လူတန်းလက်တယ်ဆိုလို့ရှိရင်အဲ့ဒါဟာအံပါတကဘယင်းတို့မြေစိကတန္တမြို့မှာဘုရားရှင်ပရမတ်သာသနာတည်ပြီးဆိုတဲ့အချိန်မှတဲ့ရေတိုင်းရေတိုင်းအောင်ရေငလျင်လှုပ်ပါလေအဲရှင်စိတ်တူကြတာလဲသောတာပန်ဖြစ်ဒီရနှေရောသွားအဲ့ဒီကျောင်းတက်ကြီးအံပါဒကကျောင်းတက်ကြီးမှာရှင်သူဓမ္မကိုကျောင်းတိုင်ဘုန်းကြီးအဖြစ်အနံပြတော်မှာအရက်လေးမျက်နှာကလာလာသမျှကြောက်ကြလာသမျှယဟန်တန်ကအလုံးအတွက်တကားဖွင့်ထားရှင်သူဓမ္မကအဲ့ဒီအံပါဒကကျောင်းတက်ကြီးမှာသူကကျောင်းတိုင်ဘုန်းကြီးပေါ့တရားလည်းမခုရသေးပဲနဲ့ရှင်မဟာနိုင်တရားနဲ့သောတာပန်ဖြစ်သွားတဲ့စိတ်ဓာတ်သူတွေကျောင်းတက်ကသောတာပန်ဆိုတော့စိတ်နေစိတ်ကဘလောက်ကောင်းလဲဆိုတာဘာမှပြောနေတရားမလိုဘူးပေါ့အဲဒါအဲ့ဒီစိတ်ဓာတ်သူကျော်ကဘလောက်တော်လဲမေးလို့ရှိရင်သူ့ကိုဟောမဲ့ပြောမဲ့လို့ရှိရင်သူကတရားနာတယ်သူ့ကိုဟောမဲ့ပြောမဲ့လို့မရှိရင်သူကပြန်ပြီးတော့ဟောပြတယ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်အဲသူကသူ့ကိုဟောတဲ့ပုဂ္ဂိုလ်ရှိရင်ဟောမဟုတ်ဘူးသူကဟောပြီးဒီလိုတော်တဲ့ပုဂ္ဂိုလ်အနေနဲ့အမှန်တော့အဲအဲ့ဒီစိတ်ဓာတ်သူကျော်ရဲ့တရင်ကကြီးတော့ဧကသာဝကဖြစ်တဲ့ရှင်သာတိပုတ္တရှင်မောကလအရှင်မြတ်နှစ်ပါးကနောက်ပါအခြေရန်တစ်ပါးတစ်ပါးမှာ900 900နဲ့တန်ခါ1000အဲဒီစိတ်ဓာတ်သူကျေလို့ရှိရမိစိကတန္တမြို့ကိုကြွလာတော့စိတ်ဓာတ်သူကျေကလည်းကြားတယ်ဟာရှင်သာတိပုတ္တရှင်မြတ်ကြီးကနောက်ပါတစ်ပေပေါင်း900နဲ့ရှင်မောကလရှင်မြတ်ကလည်းနောက်ပါတစ်ပေပေါင်း900နဲ့တန်ခါ1000ကြွလာတယ်စိတ်ဓာတ်သူကျေရဲ့သတင်းကိုကြားလို့ချင်းမြောက်ချင်းလို့ကြွလာတဲ့ရှင်မြတ်နှစ်ပါးသူကလည်းအဲ့ဒါယူဇနာကွဲခྱི་တိုင်အောင်ပေါ့ယူဇနာကွဲတိုင်အောင်သူကလည်းသွားတော့မှချွေရံပရိသတ်တွေနဲ့ရှင်သာတိပုတ္တရှင်မောကလတို့ကိုကြိုးပြတော့မှသူရဲ့မိစိကတန္တမြို့အဲ့ဒီအံပါတကကျောင်းတိုက်ကိုပြင်လာဒါမြတ်စွာဘုရားရဲ့ဧကသာဝကနှစ်ပါးပြင်လာပြီးတော့အာဂန္တုဆွန်နေပါလေသေးသေးချာချာကပ်ပြီးတဲ့အချိန်ကကြတော့နောက်နေ့မှသူကအရှင်ဘုရားအရှင်ဘုရားနှစ်ပါးနဲ့တူကနောက်ပါသံဃာ1000မနေ့ပြန်ကြလို့ရှိရင်ဘုရားတပည့်တော်အင်္ဂေဟာကိုဆုံးဖုံးပြီးကြွပါဗျာဆိုတော့ဒီเจ้าမှာလည်းဒီနေ့အာဂန္ဓစုကပ်တော်မှာဖြင့်အဲလိုဖြင့်ပြီးတော့မှနောက်ကြမှာကျောင်းနိုင်ခွင့်ကြီးဖြစ်တဲ့အဲရှင်သူဓမ္မခြေကိုတွားပြီးတော့ရှင်ဘုရားလည်းမနေ့ပြန်ကြလို့ရှိရင်ဒီပြည့်တော်အင်္ဂေကိုဆုံးဖုံးပြီးကြွပါဗျာလို့တွားဖြင့်တော့ရှင်သူဓမ္မကမကျေနပ်ဘူးအာဂန္ဓကျောင်းနိုင်ခွင့်ကြီးငါကိုဦးစားပေးရမှာငါဦးစားမပေးမင်းတဲ့ဒီတကအာဂန္ဓုဦးစားပေးငါမကြွဘူးအဲကျောင်းနဲ့ဘုန်းကြီးကလောက်အရှင်မရကြွပါမကြွဘူးဘောလည်းအရှင်မရကြွပါမကြွဘူးဘယ်လိုမှပြင်လို့မရဘူးတဲ့ပြင်လို့မရတော့လည်းကဲနေပစီတော်ဆိုတော့မှထမပြင်တော့ဘောအဲ့ဒါရှင်သာရိပုတ္တရာရှင်မောကလရှင်မြတ်နှစ်ပါးကိုအရှင်ဘုရားနေတဲ့ကွာတန်ခါတောင်ကြွပါဗျာဆိုတော့ပြင်သွားအဲသာသနာပုဂ္ဂိုလ်ဖြစ်တည်ရလျော်စွာသာသနာနဲ့ကြီးညိုတော့မတော်မလုပ်ကြီးညိုတော့အဲအမောမြတ်ဖြစ်တဲ့ဖေဘဘောဇင်ကြီးစီမံပြတော့မှအဲကျောင်းနိုင်ဘုန်းကြီးဖြစ်တဲ့ရှင်သူဓမ္မကမကြဘူးသာပြောတဲ့သူကမကြည်မနှက်နဲ့မနှက်ကြတော့အစောကြီးစိတ်ဓာတ်သူကျေ
ရင်သာတိဘုရားကိုရမအမှုကြည့်တဲ့သံဃာတစ်ဆောင်ဗာရီမြတ်သူဝေကြည်သီးဒီစီမံတယ်ဆိုသူကတပည့်တင်ကနေပြင်ဆင်ပြီးတော့ကြွတယ်ဟာအရှင်မြတ်ကြွပါဗျာဆိုမကြွဘူးတဲ့သိရင်သူဗာရီမြတ်စီမံတယ်လားလို့ငါလာကြည့်တယ်ဆိုတော့မှကြည့်ပြီးတော့မှအဲ့အရှင်မြတ်ဘာလိုပါလဲဖေဗျာတပည့်တော်လိုအပ်တာပြောပါဗျာဆိုတော့အဲသိဒ္ဓသူကျေသူသူကလောကသဘောနဲ့ပြည့်ရင်ဆဲတယ်လို့ခေါ်တာပေါ့သိဒ္ဓသူကျေတော့ကဟိုဆင်းရဲတဲ့အချိန်ကတော့သူကနှမ်းမြင့်မို့လှုပ်ရောင်းကြနာမည်မလုံးရောင်းတဲ့အချိန်ကကြတော့အဲ့ဒါဘာပြောလဲဆိုတော့တက္ကတဲ့တက္ကသူပဲဒီအကုန်လုံးကောင်းပါလေ။အဲ့ဒီလူပဲထဲမှာနှမ်းမြေလေးတစ်ခုပဲလိုတယ်လို့သူကသွားပြောတာ။ဒါလောကသဘောနဲ့ပြည့်ဇာအားဖြင့်ဆဲတယ်လို့ခေါ်တာပေါ့။အဲ့တော့စိတ်ဓာတ်သူပြောတာအဲ့လိုပြောတာဟုတ်ကတော့ရိုးရိုးပြန်ပြောတာပါ။ဘာပြန်ပြောလဲဆိုတော့အရှင်ဘုရားအရှင်ဘုရားစကားကလည်းကာကောပမာလို့ခေါ်တာပေါ့။ကြီးမြင့်ကြီးကျက်မြင့်စကားပါလားဘုရားလို့ပြန်ပြောလိုက်။အဲ့ဒါကြီးမြင့်ကြီးကျက်မြင့်စကားပါလားဘုရားလို့ပြန်ပြောလိုက်တဲ့အချိန်ကသူကနာသွားတယ်။အဲ့ဒီစကားနှစ်ခုမှဘသူကလွန်လဲပြောတာပါ။ဘုန်းကြီးကလွန်တာလားတကားလွန်တာလား။သူကသွားပြီးတော့ပြောတာ။ကျောင်းတက်ကသူပဲပြင်းပြီးတော့မလကြနဲ့ဆိုတော့အဲ့ဒါစကားကြီးစကားကကြီးမြင့်ကြီးကျက်မြင့်အရှင်ဘုရားစကားကကြီးမြင့်ကြီးကျက်မြင့်ပြီပါလားကာကောပမာပဲ။အဲ့ဒီကျတော့သူကနာသွားတယ်။နာပြီးတော့မှတကားကြောင့်ဘုန်းကြီးမနေတော့ဘူးတဲ့။အရှင်ဘုရားနေပါအာမနေတော့ဘူးတဲ့အရှင်ဘုရားနေပါဆိုတော့မနေတော့ဘူးတဲ့ဘုရားတိသွားရှောင်းမယ်အရှင်ဘုရားမသွားနဲ့ဆိုတော့မရဘူးသွားကဲအရှင်ဘုရားကြွလို့ရှိနေကြွဟိုကြလို့ရှိအရှင်ဘုရားပြီးပါလိမ့်မယ်ဗျာကြွသွားတော့ဟိုကြတော့သူကမြတ်စွာဘုရားကိုအကျိုးကြောင့်ကိုသွားပြီးတော့ရှောက်တော့မြတ်စွာဘုရားကသင်မှားတယ်တဲ့အဲ့ဒါတကားကိုသင်သွားပြီးတော့ကြောတောင်းလိုက်ဘုန်းကြီးမလိုခိုင်းသွားကြောသွားမယ်ဖြီးကယူဇနာ၃၀နေတာပေါ့ဟုတ်ကဲ့တကယ်သောတာပန်ကြောင်းတတ်တာဒီတင်မာရည်တဲ့တကားကိုသွားကြတော့ဆိုတော့အဲ့ဒါသူပြန်လာရသော်ပြားကသိတယ်ဟိုကတကားကကြတော့မခံဘူးဆိုတော့သိသူမာနကြအောင်ပေါ့ရသော်ပြားကလည်းသိဘာမှနင်းမပေးလိုက်ဖြစ်နေသွားကြတော့ဆိုတော့အဲ့ဒါယူကနာ30ခီကုန်းကြောင်းပြန်လာတော့မှတကားတဲ့သူမာပါလေပေါ့ဒီအဲ့ဒါကြတော့ပါလေဆိုတော့တပြီတော့ကြတော့မခံနိုင်ဘူးလေကြတော့မခံနိုင်ဘူးလေဆိုတော့အဲသူပြေကလည်းရှိနေတာမြတ်စွာဘုရားကပြန်အောင်ပြန်တယ်မြတ်စွာဘုရားတပည့်တော်သွားတော့ကြတော့ပါလေတောင်းပါလေသူကကြတော့တောင်းမှမခံဘူးအဲ့တော့မြတ်စွာဘုရားကသိပြီသူမာနကြပြီဆိုတော့သိတော့မှအဲ့ဒါသူ့ကိုအဖို့တမန်ယဟန်တစ်ပါးနဲ့သွားတဲ့အဖို့တမန်ယဟန်တစ်ပါးနဲ့သွားဆိုတော့မှဒီကအဖို့တစ်ပါးထည့်ပေးလိုက်သက်ပြီပေါ့သဘောကအဖို့ဒူတလို့ခေါ်တယ်အဖို့တမန်ယဟန်တစ်ပါးနဲ့သွားဆိုတော့အဲ့ဒါနဲ့အဖို့တမန်ယဟန်တစ်ပါးနဲ့လာဒါပေမဲ့ကိုယ်မှာအပြစ်ကရှိနေဒီအပြစ်ကိုဒေသနာကြားပေးတာတရားကိုပြမတတ်တဲ့အပြစ်သူ့မှာရှိနေဒီအပြစ်ကိုအဲ့ဒီအဖို့တမန်ယဟန်နဲ့ဒေသနာကြားအဲ့ဒီတရားမြင်လောက်တဲ့တရားရဲ့၁၂တောင်အတွင်းမှာဒေသနာကြားဒေသနာကြားပြီးတော့မှလက်ဥချီပြီးတော့မှရှစ်တော့မခိုးရဘူးပေါ့လက်ဥချီပြီးတော့မှတရားဘုန်းကြီးရဲ့အပြစ်ကိုဒီခံပါဆိုတော့မှအရှင်ဘုရားတပည့်တော်ဒီခံပါတယ်ဗျာတဲ့တကယ်လို့တပည့်တော်ကလည်းအရှင်ဘုရားအပေါ်မှာအပြစ်ရှိတယ်ဆိုလို့ဒီအရှင်ဘုရားလည်းဒီကံတော်မူပါဘုရားလို့တရားကပြန်ပြတော့မှတရားလည်းတောင်းမှအဲဒီတော့မှပြန်သွားပြတော့မှမြတ်စွာဘုရားကြီးပြန်သွားတော့မှမြတ်စွာဘုရားကအဲ့ဒီရှင်သူတ္တမကျောင်းနိုင်ဘုန်းကြီးကိုဗာတရားဟောလေဆိုတော့အင်မတန်အဝေကဖြစ်ကြတောင်းတဲ့တရားအတန္တံဘာဝနာမိတ်တရားဘုရားခါရင်းစာဘိက္ခုသူဘူဇာပရကုလေသူစာအတန္တံဘာဝနာမိတ်တရားကိုယ်ရခိုင်သာဘိက္ခုသူအာဝတိသူဣတ္တရိယံပပူဇာဗရဟုလေသူစာဘုရားရှင်ဗုဒ္ဓမြတ်ကြီးကအဲ့ဒါသူ့ကိုခေါ်တဲ့တရားအတန္တံဘာဝနာမိတ်တရားကိုယ်ရခိုင်သာဘိက္ခုသူယတ္တဖာလတအချင်းမိုက်သောယဟန်အာယတ္တဗျာခေါ်လိုက်တဲ့စကားအเจ้าနိုင်ဘုန်းကြီးကိုခေါ်တဲ့စကားယတ္တဖာလတအချင်းမိုက်သောယဟန်အာအတ္တံဘာဝနာမိမိနိုင်မရှိသောဘုံမူဖြင့်ချီးမွမ်းခြင်းကို၎င်းအတ္တံဘာဝနာမိမိနိုင်မရှိသောဘုံမူချီးခြင်းကိုမြင့်ကို၎င်းဒိဋ္ဌုသူယဟန်တို့၌ဥရခါရင်းစမိမိကိုရှေ့သွားပြုခြင်းကို၎င်းမိမိကိုအချမ်းရံပြုခြင်းကို၎င်းပရကုလေသူမိမိရဲ့အမျိုးအဆွေမှတပါးသိကုန်သောဒဂရကမတို့၌ပူဇာသမိမိကိုယ်သာပူဇော်ခြင်းကို၎င်းအိစေယအလိုရှိရာ၏ဘယင်းတို့အတ္တန္တဘာဝနာဆိုတာအမှန်တကြောက်เสียအောင်အတ္တန္တဘာဝနာမိမိနဲ့မရှိသောဂုံရှိချီးမွမ်းခြင်းကို၎င်း
ိုကတရားတရားမရှိဘူးတရားတရားမရှိပဲနဲ့ငါ့ကိုတရားတရားရှိတဲ့ပုဂ္ဂိုလ်လူတွေကချီးမွမ်းကြပါစေငါ့ကိုတရားတရားရှိတဲ့ပုဂ္ဂိုလ်လူချီးကြပါစေဆိုတာအတ္တန္တဘာဝနာကိုခေါ်တယ်အေးနတ္တကဒုတ်တိလကုမတိလကမရှိဘူးဒါပေမဲ့ပုဂ္ဂိုလ်လူများပေါင်းကတိလရှိတဲ့ပုဂ္ဂိုလ်လူချီးကြပါစေကိုယ်မှာတီလကမရှိဘူးဒါပေမဲ့ကိုယ်ကိုတီလရှိတဲ့ပုဂ္ဂိုလ်လို့အာကိုကြည်ညိုကိုယ်ပဲတဲ့တရားဓမ္မတွေကရှင်းစေခြင်းနဲ့ကိုယ်မှာရှိတဲ့အတိုင်းဝိုင်းတွေကရှင်းစေခြင်းနဲ့အာကိုရှင်သုဓမ္မဘုရားမြတ်စွာဘုရားဟောတဲ့တရားအဲအက္ကန္တဘာဝနာသိကြောက်เสียကောင်းတီလမရှိဘဲနဲ့တီလရှိတဲ့ပုဂ္ဂိုလ်လုံးကိုအများကချီးမွမ်းကြပါစေအများကချင်ကြမြင်ကြပါစေဒီလိုအလိုရှိတဲ့အက္ကန္တဘာဝနာဘုရားလည်းမကြည်ညိုတရားလည်းမကြည်ညိုသံဃာလည်းမကြည်ညိုပဲနဲ့ဘုရားတရားသံဃာယရဏသုံးပါးကိုကြည်ညိုတဲ့တောင်းနိုင်ဘုန်းကြီးတို့ထင်စေခြင်းကိုယ်မှလည်းသီလလည်းမရှိပဲနဲ့သီလရှိတဲ့တောင်းနိုင်ဘုန်းကြီးတို့ထင်စေခြင်းအတ္တတဘာဝနာမိတ်ဆရာနောက်ဘက်ကအပ္ပတုတာကိုယ်မှအကြမ်းမြင်ဘုဟုတ္တကလည်းဟောတိပတ္တိရှိတာမဟုတ်ဒါပေမဲ့ကိုယ်ကတကယ်အကြမ်းမြင်ဘုဟုတ္တရှိတဲ့ဒီကသုံးမုံတို့တို့ရှိရလို့နောက်တက်နေတဲ့ပုဂ္ဂိုလ်ကြီးလို့ထင်ပါစေ။အပ္ပတုတ္တအကြမီမီရှိပဲနဲ့အကြမီရှိတဲ့ပုဂ္ဂိုလ်လို့ထင်စေခြင်းနဲ့။ဘယ်လိုအဘူဝိဒ္ဒအဘူဝိဒ္ဒကိုကသိသိစိတ်စိတ်ငြိမ်ငြိမ်သက်သက်မနေနိုင်လည်းပဲနဲ့နေနိုင်တယ်လို့ထင်စေခြင်းလေအဲ့လိုနေစေခြင်းလေအဲ့ဒါအတ္တန္တဘာဝနာမရှိတဲ့ဘုံနဲ့ရှိတယ်လို့ပြတဲ့သဘောပေါ့သူကအဲ့လိုလူခြင်းလေနောက်တစ်ခါဘိန်းတို့ကုတိတော်ပြင်းတဲ့ပုဂ္ဂိုလ်ဖြစ်သားလေပုဂ္ဂိုလ်အမတန်လုံးလဝိရရှိတဲ့ပုဂ္ဂိုလ်လိုထင်စေခြင်းလူကတော့ပြင်းတယ်လုံးလဝိရရှိတဲ့ပုဂ္ဂိုလ်လိုထင်စေခြင်းဒါအတ္တန္တဘာဝနာမရှိတဲ့ဂုံဖြင့်ချိန်မှန်းခြင်းကိုအလိုရှိတယ်ဆိုတာအဲ့ဒါကိုခေါ်တာပေါ့နောက်တစ်ခါအနုပတိတာတတိကိုမတတိအာနေပါတာနဲ့ကိုယ်မှာသတိအမတန်ကောင်းတဲ့ပုဂ္ဂိုလ်လို့ထင်စေခြင်းသတိကောင်းတဲ့ပုဂ္ဂိုလ်ဆိုတာအများကနေပြီးတော့ချီးမွမ်းစေခြင်းအတ္တမဟိတတည်ခြင်းမှုသမာဓိမရှိဘဲနဲ့ပုဂ္ဂိုလ်တည်ခြင်းမှုသမာဓိရှိတဲ့ပုဂ္ဂိုလ်လို့ထင်စေခြင်းဒုတ်ကျင်ညာကိုယ်မှာအသိဉာဏ်ဉာဏ်ပညာကလည်းသိဘာမှမရှိဘဲနဲ့ကိုယ်မှာတကယ်အသိဉာဏ်ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ကြီးလို့ထင်စေခြင်းအာခိနာတဝယဟနာပုဂ္ဂိုလ်မဟုတ်ဘဲနဲ့ယဟနာပုဂ္ဂိုလ်ကြီးလို့ထင်သေးခြင်းအဲ့ဒါကိုအတ္တန္တဘာဝနာယတ္တဘာလတာအရှင်မိုက်သောယဟန်အားအတ္တန္တဘာဝနာမိမိမှမရှိနဲ့ဂုံရှိချီးမွမ်းခြင်းကို၎င်းဘိက္ခုသူယဟန်တော်တို့၌အကြောင်းမှရှိတဲ့ယဟန်တွေအားလုံးကလည်းငါပဲခြံရတခြားပုဂ္ဂိုလ်မခြံရနဲ့ငါပဲခြေသွားပြုအဲ့ဒါတခြားပုဂ္ဂိုလ်ခြေသွားမပြုနဲ့အဲ့ဒါလို့ဖြစ်တယ်ကိုရတာတဲ့သာဘိက္ခုသူအဝတိတုဣတ္တရိယံဟဲ့ဘာဒီကြောင့်တကြီးကငါသာအစိုးရတာငါသာပိုင်ဆိုင်တာငါသာအကြီးကြီးအဲ့ဒါငါစကားသာနားထောင်မယ်တခြားပုဂ္ဂိုလ်စကားကိုနားမထောင်ရဘူးလို့ဆိုပြီးတော့မှအခုကြည့်လို့ရှင်သုဓမ္မကဧကတဝကမဟာအရှင်မြတ်နှစ်ပါးသူတည်းလည်းပဲသိက္ခာအပြင်ကဘုံအပြင်ကအကုန်လုံးကြီးကြွလာအာခန္ဓုသူတို့ကရေတုံပြင်ပြီးမှသူ့ကိုပြင်လို့ဒီเจ้าမှာငါအကြီးကြီးငါကူတာဦးစားပေးပြီးတော့ငါကူတာပြောမှာငါမတပါပဲနဲ့အခုမှရောက်လာတဲ့အာဂန္ဓုတွေဒီလိုပြောရလားဆိုတော့မှအာဝတိတုဣတ္တရိယငါဒီเจ้าမှာငါဒီဣတ္တရိယပုဂ္ဂိုလ်ငါသာအကြီးကြီးငါအုပ်ချုပ်နေတာဘယ်နဲ့ငါကိုဖယ်ထားပြီးတော့မှအာဂန္ဓုပြင်ပြီးတော့မှငါကိုပြင်ရလားလို့ပြောတဲ့တကားအာဝတိတုဣတ္တရိယပူဇာပရကုလေတုသာရောင်ရောင်လာတဲ့ဒကာရကမအားလုံးမှလည်းငါသာအကြီးကအဲ့ဒါငါကိုယ်သာပူဇော်မှငါမှတပါးတခြားပူဇော်ပြရားမလိုဘူးငါပဲပြောရမှာတခြားပုဂ္ဂိုလ်ပြောပြရားမလိုဘူးလို့အဲ့လိုသူကယူထားတာ
ပူဇာပရကုလိဇကိုအစိုးမျိုးမျိုးဆိုမှတပါကျောင်းကျောင်းသားတဲ့ပုဂ္ဂိုလ်တရားကမှမှန်မရသည်ငါထံအကုန်ရောက်အောင်မည်ငါထံမရောက်ဘဲနဲ့တခြားရောက်တယ်ဆိုတာမဟုတ်ဘူးဆိုတော့အဲ့ဒီလိုသူကယူထားတာမြတ်စွာဘုရားကမိုက်တော်ယဟန်တဲ့ကျောင်းနိုင်ဘုန်းကြီးကိုခေါ်တဲ့တရားနောက်တစ်ခါဗာဆက်ဟောလဲတဲ့ချိန်ကကြတော့ဘိုင်းတို့ဒီယဟန်နဲ့ပတ်သက်ပြီးတော့မှပူဇာပရကုလေသုသာဆိုပြီးတော့မှအာဝတိဣတိရိယပူဇာပရကုလေသုသာမမေဝကတမဉ္ဉံတုကိစ္စာကိစ္စေတုမမေဝကတပဉ္ဉံတုမမေဝကတပဉ္ဉံရှိသပိတိတာဥဘောမမေဝရှိဝိတာအတုကိစ္စာကိစ္စေတုကိတမေစီအိသမန္နောသဝတ္တတိတဲ့ဘုရားကမမေဝကတမဉ္ဉံတုကိစ္စာကိစ္စမမေဝကတမဉ္ဉံတုသီသတိစိတာဥဘောယောဂါလောအကျင့်မိုက်သောယဟန်သည်ဒါကျောင်းနိုင်ဘုန်းကြီးကိုမြတ်စွာဘုရားဟောနေတဲ့ယောဂါလောအကျင့်မိုက်သောယဟန်သည်ဥဘောနှုတ်ဦးကောင်းသောသီသတိစိတေတုလူရှင်ယဟန်တို့သည်လူရောရှင်ရောနှုတ်ဦးသားလုံးဟာမမေဝငါကိုယ်သားလင်ကတံဒေနာသနသာသောဟုဝူကြီးဝငဲသာသောဟုပြုတရားမှန်သမျှဒီငါကိုယ်သာပြုအပ်၏တွင်မြင့်ညာတို့မှတ်တင်ကြစေကုန်သတည်းငါကเจ้าနိုင်ဘုန်းကြီးအားဒီเจ้าထဲမှာရောက်လာကြတဲ့เจ้าထဲမှာရှိနေကြတဲ့ရှင်ရောယဟန်တွေရောတရားတွေရောတရားဓမ္မတွေရောအားလုံးဟာပြုစုတရားရှိငါကိုယ်သာပြုစုရမှာငါမှတပါအခြားပုဂ္ဂိုလ်ကိုပြုစုတရားမလိုဘူးအဲသံဃာဆရာကြီးလို့ချင်းငါကိစ္စကိုသာဆောင်ရမှာငါမတပါတခြားပုဂ္ဂိုလ်ရဲ့ကိစ္စကြီးဆောင်ရဆရာမလိုဘူးလူချင်းယဟန်တွေကဒီเจ้าမှာငါကြီးပဲဖြစ်ချင်းကြောင့်ငါအတွက်သာလုပ်ရမယ်တခြားပုဂ္ဂိုလ်တဲ့လုပ်เสียရမလိုဘူးငါစီမံသာခံရမယ်တခြားပုဂ္ဂိုလ်စီမံသာခံစားเสียရမလိုဘူးလို့အဲရှင်သုဒ္ဓမအဲ့လိုအယူရှိတာဟောနေတာမာမီဝကတမဉ္ဉံတုဂိပပိတိတာဥဘောကြောင်ရောင်လာကြတဲ့လူရောရှင်ရောယံရောအာလုံးငါမှတပါတခြားပုဂ္ဂိုလ်ကိုပြုစီရသုတိယပြုစုစီရမလိုဘူးငါကိုယ်သာအကုန်လုံးပြုစုရမည်ငါအတွက်သာအကုန်လုံးဆောင်ရမယ်ငါမှတပါကြောင်မှရှိတဲ့ဘယ်ပုဂ္ဂိုလ်တည်းမှဆောင်ရပေးစီရမလိုဘူးလို့အဲ့ဒါသူကအဲ့ဒါလိုယူတာဒီတော့မှမာမီဝတိဝိတာအတုကိစ္စာကိစ္စေတုခိတမိန်စီကေသမေတိကာလေတဇုံတုသောအခါကာလ၌ကေသမေတိတဇုံတုသောကိစ္စသည်ဇာတိတုဖြစ်ပေါ်လာသည်ဖြစ်သောကိစ္စကိစ္စတုကိစ္စကြီးငယ်အသွေးသွေးတို့၌အာဒီကြောင့်နဲ့မဖြစ်ပေါ်လာတဲ့ကိစ္စအလုံးဒီကြောင့်နဲ့ပတ်သက်ပြီးရွာထဲမှာဖြစ်ပေါ်လာတဲ့ကိစ္စအလုံးဟာလည်းပဲမမေဝတိဝတာငါအလိုသာနဲ့အကုန်လုံးလိုက်ကြရမည်။ငါမှတပါးကြောင်းရှိတဲ့ပုဂ္ဂိုလ်တွေဘယ်ပုဂ္ဂိုလ်ရဲ့အလိုမှလိုက်ကြရမလို့ဘူး။ငါအလိုသာအကုန်လုံးလိုက်ကြရမည်။လူတွေလည်းပဲငါအလိုပဲအကုန်လုံးလိုက်ကြရမယ်။ကြောင်းမှရှိတဲ့ရှင်ဟန်တွေလည်းငါအလိုသာအကုန်လုံးလိုက်ကြရမယ်။ငါမှတပါးတခြားပုဂ္ဂိုလ်ရဲ့အလိုကိုလိုက်ကြရမလို့ဘူး။အဲဒီလိုရှင်သုဒ္ဓမာကယူလို့အခုရှင်သာတိဗုဒ္ဓရှင်မမောက္ခဏအရှင်မြတ်နှစ်ပါးကြွလာတဲ့နဲ့တတ်တဲ့ပြတော်မှာဒီဟာအာဂန္ဓုမို့လို့အာဂန္ဓုဟောအားဆေရောစွာအဲဒါမြတ်စွာဘုရားပြီးလို့ရှိနေဒီခြေနှစ်ပါးပဲရှိတယ်အဲဒါကိုပြုစုတာတောင်းလျှောက်တာကိုသူကမနာလို့မကြည်ညိုလို့အဲဒါမြတ်စွာဘုရားကတိုက်ရကျောင်းနိုင်ဘုန်းကြီးကိုဟောနေတဲ့တရားဘယ်လိုသူ့လိုသာဖြစ်ရမယ်ကျောင်းထဲမှာဖြစ်ပေါ်သမျှကိစ္စပန္နမျှလည်းသူ့လိုကြောင်းနဲ့ပတ်သက်တဲ့ရွာထဲမှာဖြစ်ပေါ်နေတဲ့မှန်သမျှလည်းသူ့လိုအကုန်လုံးသူ့လိုသာလိုက်ရမယ်။ကျန်တဲ့ကြောင်းမှာရှိကြတဲ့ငါမတပါဘယ်သူ့အလိုမှလိုက်เสียရမလိုဘူးငါအလိုသာလိုက်။ကြောင်းရောက်လာတဲ့တရားတော်မှာအလုံးဟာလည်းငါစကားကိုသာနားထောင်တခြားပုဂ္ဂိုလ်စကားကိုနားထောင်ကြရမလိုဘူး။ယူတာ။အဲ့ဒါမြတ်စွာဘုရားကရှင်သူဓမ္မကိုအဲ့ဒါဟောနေတဲ့တရား။အေးကြည်လင်တယ်ဆိုလို့ရှိနာမည်ကတော့သူဓမ္မ။သူဓမ္မဆိုတော့ကောင်းသောတရားရှိသူလို့ဆိုတယ်။ဒါပေမဲ့အတုဓမ္မဖြစ်တယ်သုဒ္ဓမဖြစ်နေလို့ဟောတဲ့တရားအင်းမတန်မှတ်ဖို့ကောင်းပါလေအများကြီးဘုန်းကြီးတို့ကျောင်းနိုင်ဘုန်းကြီးကအဲ့လိုပဲဖြစ်တတ်တဲ့သဘာဝရှိတယ်အဲငါသာရင်အကြီးကြီးငါနောက်သာအကုန်လုံးလိုက်ရမယ်ငါသာအမှန်တရားပုဂ္ဂိုလ်ကအမှန်ငါသာပြုစုတရားပုဂ္ဂိုလ်ပြုစုတရားမလိုဘူးဒါဖြစ်တတ်တယ်အဲဒါကြောင့်ဘုန်းကြီးတို့ကျောင်းနိုင်ဘုန်းကြီးညံ့လို့ရှိရင်အဲ့ဒီကျောင်းမှာပုဂ္ဂိုလ်ကောင်းမနေနိုင်ဘူးအခုကြည့်ပါ
ကျေသူတို့မှညံချင်းတဲ့အချိန်မှာကြတော့အခုသူတကလည်းသွားပြီးတော့ခရော့ရသည်ညသောပြားကလည်းသူဟောမာနိဝတိဝတာအတုကိစ္စာကိစ္စကိတမိစီကိစ္စာကြီးနဲ့သွဲတော်မှာငါနောက်တာအကုန်လဲရမယ်ငါမှတပါတခြားဘုကုနောက်ကလိုက်ခရမလို့ဘူးလို့အိသာမနောစဝတ္တိယသဗာလသအချင်းမိုက်သောယဟန်အာအေဒီသို့အိသာသရုပ်မှသောအလိုဆိုးဒီ၎င်းသင်္ကပ္ပောသရုပ်မှသောအကြံဒီ၎င်းမာနောသခြောင်သွားတဲ့မာမနတရားဒီ၎င်းဝိတ္တိအရာတဏိတေချာတူပါတူပါရတာလေဤအဲ့ဒါရုပ်မှတဲ့တရားဒီတူပါလာလေရုပ်မှတဲ့မာနဒီတူပါလာလေရုပ်မာတဲ့အကျံစီတွေတိုးပွားလာတယ်လို့မြတ်စွာဘုရားကအဲ့ဒီရှင်သူဓမ္မကိုအဲ့ဒါဟောပေးလိုက်။ကျောင်းနိုင်ဘုန်းကြီးကလည်းမြစ်ဆီကတန်တယုဘိုင်းတို့မြို့ကအမ္ဘတကကျောင်းကအဲ့တော့သူအဲ့ကျမှအကြီးကျယ်တောင်ကြီးကဖြစ်တကားကိုလည်းပဲဘုန်းကြီးတို့သွားတိုင်တော့သူကပဲသွားတိုင်တာ။အသင်မားတယ်တဲ့သင်မားအဲ့ဒါဘုရားရှင်ကိုယ်တော်မြတ်ကြီးကဒါနဲ့ငါအလိုကြီးလည်းအကုန်လုံးဖြစ်ရမှာကျောင်းမှာရှိတဲ့ဥစ္စာကသူ့အလိုနဲ့သူရှိတာလေအဲ့ဒါဟောလိုက်တော့သူတကာတဲ့တောင်ဝေကလေးအကြီးကျယ်ဖြစ်လာပြီးတော့မှတရားကိုလည်းတောင်းမှန်ကြောရတောင်းမှန်ကြောတော့မှအဲ့ဒါသူ့မှာတောင်ဝေကလေးအကြီးကျယ်ဖြစ်ပြီးတော့မှမမှန်တဲ့ကြားပြီးတော့မှအဲ့ဒါကြောလိုက်တော့လည်းအပြစ်ကကျင်းသွားပြီဆိုတော့အဲ့ဒါသူတောင်ဝေကကြီးစွာနဲ့တရားကြိုးစားလိုက်သာဝေကကြီးသောနဲ့တရားကြိုးစားလိုက်တော့ရှင်သူတို့မှနောက်ဆုံးကြတော့အာသောကင်းကွာယဟနာပုဂ္ဂိုလ်ဖြစ်သွားတယ်။ကြောင်းလိုက်ဘုန်းကြီးပါဖြစ်သွား။အေးဘုရောကသူဖြစ်ခဲ့တာဖြစ်ခဲ့တာအခုမြတ်စွာဘုရားဟောလိုက်တဲ့တရားကလည်းစဉ်းစားကြည့်အင်မတန်နာကြီးစရာကောင်းတယ်မှန်လဲမှန်တတ်တယ်။ငါကြောင်းလိုက်ဘုန်းကြီးပဲငါသားငါအလိုသားလည်းဖြစ်ရမယ်ဆိုတော့မှသူသားလည်းအတဆုံးသူသားလည်းအမြတ်ဆုံးသူသားလည်းအတော်ဆုံးသူသားလည်းအတိဆုံးလို့အဲ့လိုဖြစ်တယ်အဲ့ဒီတော့မြတ်စွာဘုရားကဟောလိုက်တော့တရားကိုလေပထမကသွားပြီးတော့ခရော့တောင်းမှလည်းဟိုကခရော့တောင်းမှမခံဘူးမြတ်စွာဘုရားကလည်းသိတယ်ဒီတော့မှသူမာနကြမေမာနကြမှတရားနာတဲ့ဝင်မယ်တရားနာတဲ့ဝင်မှမာနချပြီးတော့မှအဲ့ဒါတရားအလုံးလုံးမှတရားရမယ်လို့သိလို့မြတ်စွာဘုရားကနီးမပေးလိုက်ခြင်းနဲ့အဲ့ဒါသူ့ကိုဒီတိုင်းဆွလိုက်ယူဇနာ30ခီကုံရောက်သွားအဲ့တော့မြတ်စွာဘုရားတပည့်တော်ခရော့တောင်းမှတော့ခရော့တောင်းမှမခံပါဘူးခင်ဗျာဆိုတော့အကြီးကျယ်သူ့မှာတာဝေကလည်းဖြစ်ပြီးတော့မှရသော်ပြတဲ့လာစားတော့မှရသော်ပြတာနှီးပေးလိုက်တဲ့သင်အဖို့တမန်ရန်ခေါ်သွားအဲခေါ်သွားပြီးတော့မှဒီမှာလာပြီးတော့မှအဲ့ဒါကြတော့တောင်းမှာကြတော့တောင်းမှာတော့မှချင်းဟိုကလည်းပဲသောတာပန်ပုဂ္ဂိုလ်သာသနာ့ကြီးမျိုးတဲ့ပုဂ္ဂိုလ်ဖြစ်တော့ရသော်ပြလည်းသိတယ်သူလည်းသိတော့အဲ့ဒီတော့မှကြတော့တောင်းမှာခံမှာတော့သူကလည်းပြန်လို့တော့တပည့်တော်ကတကယ်လို့အပြစ်ရှိတယ်ဆိုလို့ရှိရင်လည်းတပည့်တော်ကြတော့တောင်းမှာမှတပြသူကလည်းအဲ့ဒီကြတော့မာနကျနေပြီဆိုတော့ကြတော့တောင်းမှာခံတော့သူ့မှာအပြစ်ရှိသေးလားအပြည့်မရှိတော့ဘူးအဲ့တော့မှသူလည်းတောင်းရကအကြီးကျယ်ဖြစ်နေပြီဆိုတော့မှတရားဓမ္မကျင့်ကြံကြုပ်ကိုအားထုတ်လိုက်တော့ဘာဖြစ်သွားလဲဆိုတော့အာသောကင်းကွာယဟနာပုဂ္ဂိုလ်ဖြစ်သွားဘာဖြစ်သွားလဲအာသောကင်းကွာယဟနာပုဂ္ဂိုလ်ဖြစ်သွားအဲ့တော့ဆိုပါတော့နောက်တဲ့နေ့ဆွမ်းသားမှာရှင်သာလိဗုဒ္ဓရှင်မမက္ကလာအရှင်မြတ်တို့တို့ရိမ်မှာသွားပြီးတော့ဆွမ်းပုံပြီးပြီးတော့ဆွမ်းပုံပြီးလို့ပြီးလည်းပြီးရောသူကတရားတောင်းပါလေအရှင်ဘုရားတတိယတော့တရားနည်းနည်းဟောပြပါဗျာဆိုတော့တကားဒီကပန်းလာတော့များများတော့မဟောနိုင်ဘူးနည်းနည်းတော့ဟောမှာအရှင်ပြားနည်းနည်းပဲဟောပါဗျာဆိုတော့ဟောတရားဟောပြလိုက်တော့သိဒ္ဓသူကျဘာဖြစ်သွားအနာဂံဖြစ်သွားလေသိဒ္ဓသူကျဘာဖြစ်သွားအနာဂံပုဂ္ဂိုလ်ဖြစ်သွားအနာဂံပုဂ္ဂိုလ်ဖြစ်သွားတော့ဒီချင်းကသူမြတ်စွာဘုရားကိုခူးလို့ပြီးပြီလားမြတ်စွာဘုရားကိုမခူးရသေးဘူးအဲ့ဒါအနာဂတ်ဘုရားဖြစ်သွားတော့သူကစဉ်းစားတယ်စဉ်းစားတယ်ဘုရားကိုရမြကြီးတို့လည်းအဲ့ဒါမှာသိဒ္ဓသူကျော်ရဲ့ဘုံတရင်းကိုကြားလို့သိဒ္ဓသူကျော်အမတန်တော်တယ်ဘုရားတရားတန်ခါရတနာသုံးပါးကိုကြီးညိုပြီးတော့မှမြတ်စွာဘုရားရဲ့ရေသဝကိ၅ခုအပါဝင်ကမဟာနာအရှင်မြတ်ရဲ့တရားကိုနာရလို့သောတာပန်ဖြစ်ပြီးတော့မှသူ့ရဲ့အမ္ပတကဥယျာဉ်ကြီးကိုကြောင်းဖြစ်တခါတဲ့အရလေးမျက်နာကလာကြတဲ့ရဟန်းကြီးတို့တရားပွင့်တဲ့ကြောင်းဖြစ်လူလိုက်ရဲ့သူတိုင်းချင်းကမလဲသာသနာကြည်ဆိုတဲ့သဘောနဲ့အဲ့ဒါဘုရင်တို့ယင်ကနေလောက်တယ်တရားနာမဲ့ပုဂ္ဂိုလ်ရှိရင် तू ကဟောတယ်ဟောမဲ့ပုဂ္ဂိုလ်ရှိရင် तू ကနာတယ်ဓမ္မတတိကဧတပြည့်ဝေယပုဂ္ဂိုလ် तू ကလည်းနောက်ပိုင်းကြတော့
အဲဒါကြောင့်ဘုန်းကြီးပြိတ္တတိအဲ့ဒါကိုဒီစိတ်ဓာတ်သူကျေကျအမှန်တရားအတူတူကိုကောင်းတယ်။ကိုကသူ့လောက်မသိဘူးဆိုရင်သူကဘာလုပ်ရမှာလဲ။တရားနာ။ဟုတ်ပြီလား။အေးကိုလောက်သူကမသိဘူးဆိုလို့ရှိရင်တော့သူ့ကိုကဘာလုပ်ရမှာလဲ။ကိုကတရားဟော။သူကကိုနဲ့သားတယ်ဆိုရင်ကိုကဘာလုပ်ရမှာလဲ။တရားနာ။ဒါကြီးနဲ့အများအပြားဘုန်းကြီးတို့တရားဟောတဲ့ပုဂ္ဂိုလ်ကသူများဘုရားတရားဟောเสียရှာတယ်ကိုယ့်ကိုပြန်ပြီးတော့ဟောတဲ့တရားမတွေ့ဖြစ်တတ်တရားကလည်းသူများဟောဖို့ကိုယ့်ဟောဖို့မဟုတ်ဘူးအဲသူများကဟောเสียတရားရှိတယ်ကိုယ့်ဟောเสียတရားမရှိဘူးဆိုလို့ရှိရင်အခုရှင်သုဒ္ဓမကကျောင်းနိုင်ဘုန်းကြီးသူများဘုရားဟောဖို့ရှိတယ်သူ့ဟောဖို့ရှိတာဟောဖို့မရှိဘူးအဲ့ဒါဖြစ်တယ်အဲ့ဒါကြောင့်မလို့သာမန်လဲဆိုတဲ့အတ္တဟိကိရဒုက္ကမောတဲ့သူများကိုဆုံးမရတဲ့ဘုသူဆုံးမတာဖြစ်တယ်အေးဓမ္မရတော့မောအောင်နေအောင်ဟောလို့ဆိုတော့ကိုကတော့မောဟကြီးနေတယ်ဆိုတော့အဲ့ဒါကိုဟောတရားတရားမရှိဘူး။ဒီနေ့ရလို့ရှိရင်ကိုတရားကိုကိုပြမကြားဘူးလို့ခေါ်တာ။ဓမ္မရကသာဟောတယ်ကိုတရားကိုပြမကြားဘူးလို့အဲ့လိုဖြစ်တာ။အခုရှင်သုဒ္ဓမကျောင်းနိုင်ဘုန်းကြီးမြတ်စွာဘုရားကဒါဟောတာ။အဲ့တော့ဆိုပါတော့သိတ္တသူကျေကတော့တကယ်သောတာပန်ပုဂ္ဂိုလ်နှလုံးသွင်းအောင်ရှိနေတဲ့ပုဂ္ဂိုလ်ဖြစ်တော့အဲ့လိုမဟုတ်တော့။သူ့ဟောမဲ့ပုဂ္ဂိုလ်ရှိရင်ရိုးရိုးသေးသေးလေးလေးသာသာနာတယ်ကိုယ်ကိုဟောမဲ့ပုဂ္ဂိုလ်မရှိကိုကဘာလုပ်လဲဟောလေအဲဒါကြောင့်ဘုန်းကြီးတို့တရားဟောပြီးတော့တရားမနာဘူးဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်ဟာတရားမရှိတဲ့ပုဂ္ဂိုလ်လို့သဘောပေါက်တာဒါဖြစ်တယ်ဆိုတော့ဘုန်းကြီးတို့ဘုရားရှင်ဘုရားမြတ်ကြီးကတရားမင်းကြီးတရားရှင်ဘုရားမြတ်ကဘာလဲတရားမင်းကြီးတရားမင်းကြီးဆိုတော့အဲ့ဒီတရားမင်းကြီးဒီရှင်နန္ဒကဆိုတဲ့သူတစ်ပည့်တရားကိုနာတယ်ပညာလုံးနာဟောအဲ့တော့ဗုဒ္ဓနာမဓမ္မဂရုကာဗုဒ္ဓနာမသစ္စာ၄ပါးတရားသိမြင်ဘုရားရှင်ဘုရားမြတ်ကြီးတို့သည်ဓမ္မဂရုကာတရားကိုအလေးဂရုပြုကြပါပေကုန်၏တရားရှိတဲ့ပုဂ္ဂိုလ်သည်တရားကိုအလေးဂရုပြုတယ်ဘသူသည်ဘသူကိုအလေးဂရုပြုအေးတရားရှိတဲ့ပုဂ္ဂိုလ်သည်တရားကိုအလေးဂရုပြုတယ်အဲ့ဒီပရမသုအချက်လေးတစ်ခုတည်းနဲ့အမှန်တရားကြားကောင်းတယ်ဘုရားတို့ခုနကတုန်းကရှင်သူရမခေါ်တဲ့တည်းမှာသရတရားမရှိဘဲနဲ့သရတရားရှိအောင်ဆောင်လေတရားကိုမကြည်ညိုဘဲနဲ့တရားကိုကြည်ညိုအောင်ဆောင်တရားကိုမကြည်ညိုဘဲနဲ့တရားကိုကြည်ညိုအောင်ဆောင်သံဃာမကြည်ညိုဘဲသံဃာကိုကြည်ညိုအောင်ဆောင်တကယ်ကြွရင်ဒါပဲအကျင့်သာဒါသိအရေးကြီးတယ်အဲဒါကြောင့်ကိုယ့်ကိုယ်ကိုဘုရားနဲ့ပြိဿတိဖြစ်ပါတဲ့အရေးကြီးတာငါမသရဖြစ်သရမငါမရှိရလားနာသီလတွေကလည်းငါမစင်ကြပါရဲ့လားဘာလို့ငါမအကြမြင်ဘူးဆိုတာတွေလည်းဘလောက်များရှိပါသလဲမရှိသေးလို့သင်ရှိအောင်ဆုရမှာမရှိဘဲနဲ့ရှိအောင်ဆောင်ပြတော့နေလို့မရဘူးအဲတော့နောက်ပိုင်းကျတော့ဆိုပါတော့အဲ့ဒီစိတ်ဓာတ်သူကျွဲကငါသောတာပန်ဖြစ်ပြီတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဓမ္မတာယကိုတော့ငါပူရပြီဘာလို့ပူပါလားလဲဓမ္မတာယပြတရားခန္ဓာကိုကြီးတော့ငါဖူးရပြီအေးဒုတိယအကျင့်လည်းပဲရှင်သာတိဗုဒ္ဓဂေါရမကြီးထံကမြတ်စွာဘုရားရှင်ဂေါရမကြီးကဓမ္မတာယကိုငါဖူးမြင်ရပြီတဲ့ပထမတစ်ကြိမ်ဓမ္မတာယဖူးမြင်ရသောတာပန်ဖြစ်ဒုတိယတစ်ကြိမ်ဓမ္မတာယဖူးမြင်လာကြရအနာဂတ်ပုဂ္ဂိုလ်ဖြစ်ဒါရင်မြတ်စွာဘုရားရှင်ဂေါရတဂရိတာယကိုငါမဖူးရသေးဘူးဘာမဖူးရသေးတာတဂရိကာယရူပတာယခေါ်တာပေါ့တကယ်ဆိုလို့ဒီဓမ္မတာယရူပတာယကိုယ်ပဲနှမျိုးလေနှမျိုးဘိုင်းနပရိသတ်တိဘိုင်းနပရိသတ်တိကမြတ်စွာဘုရားရူပတာယတော့မကူရဘူးလားအခုဓမ္မယုံရဲ့ထိတ်ဦးမှာပါရှိတယ်မြတ်စွာဘုရားရူပတာယကိုတော့ကူရတယ်ဓမ္မတာယတော့တကယ်ကူရလားအမလေးတို့သောတာပန်စသည်မရှိသေးဓမ္မတာယမရှိသေးဘူးဟမ်နာကြားသေးပဲရှိသေးတယ်ဟိုကဓမ္မကာယကိုတကယ်သိပြီ။ဘာမဖူးရသေးလဲမေးရင်ရူပကာယကိုမဖူးရသေးဘူးတဲ့အဲ့တော့ငါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကငါသွားပဲတော့မှအာရပုံမြင်အောင်လေ။ဆိုပြီးတော့မှသူ့ရဲ့အံပတကဥယင်ကျောင်းမှာရှိတဲ့ရောက်နေကြတဲ့သံဃာတော်အရှင်မြတ်တွေကိုလည်းသူကလျှောက်ထားတယ်အရှင်မြတ်တို့ဗျာ။ဘုရားတပည့်တော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ရူပကာယကိုမကူရသေးတယ်ဓမ္မကာယတော်တပည့်တော်ပူဉ္ဇရပါပြီဗျာမြတ်စွာဘုရားရူပကာယကိုတပည့်တော်သွားပတ်တော်ပူဇင်ပါတယ်အရှင်ဘုရားတို့အဲ့ဒါကြွနိုင်တယ်လို့ကြွပါဗျာတပည့်တော်လမ်းမှာအသွာအပြန်အဲ့ဒါစားပွဲတောက်ပွဲအားလုံးအရှင်ဘုရားတို့တဲ့ခရီးရိတ်ကအားလုံးတပည့်တော်အကုန်တောင်းယူပါတယ်ဗျာ
အဲ့တော့တန်ခါဘယ်လောက်လိုက်တယ်မြင်လို့ရှိရင်တန်ခါ2000ဘယ်လောက်လိုက်တာလဲတန်ခါက2000သူ့မှာကအမျိုးသမီးပရိသတ်က500အမျိုးသားပရိသတ်က500သူ့ပရိသတ်ကဘယ်လောက်လဲ1000ဒီကတန်ခါပရိသတ်က2000လဲ500နဲ့အဲ့ဒါလဲ500ပေါ်မှာအဲ့ဒီတန်ခါ2000ရဲ့သူ့ပရိသတ်အတွက်1000ရဲ့အဲ့ဒီပရိသတ်အတွက်အားလုံးလမ်းစာရိတ်ခါအပြည့်ဆုံးသာသီမယုတ်ကျက်သွန်းပေါ်လာမှာနေပကောင်းတိုင်းမြတ်သေဝဓာတ်ဆံကစပေါ်ပြီအကုန်လုံးအပြည့်စုံလေ900ကရိခါတက်တဲ့ပေါ်ဘာသာသူတို့ဒီပေါင်း3000အတွက်တာလည်းပဲအဲ့ဒါသီးသီးရာဂျင်းနေပေါ့အဲ့ဒါဒီပြင်စင်ပြီးတော့သွားရမယ်ခီးကဒီမိတိကတန်တာကဒီသာဝတိကိုဘယ်လောက်လဲဆိုယူဇနာ30ယူဇနာဘယ်လောက်ယူဇနာ30သွားမှာအဲ့ဒီယူဇနာ30ခီးအတွက်တန်ခါ2000နဲ့သူ့အမျိုးသား900အမျိုးသမီး900အားလုံးစုစုပေါင်း1000အားလုံး3000အတွက်ဒါနယိခအပြည့်အစုံသေဝတ္တသအပြည့်အစုံယင်သာအပြည့်အစုံနဲ့အဲ့ဒါတို့ခရီးစားပြီးတော့သိဒိဋ္ဌသူကျတဲ့ဘုံတို့အာလုဘဘလောက်ကြီးလဲမေးလို့ရှိခရီးထွက်တာနဲ့တပြိုင်နက်တည်းအဲ့ဒါဟာစိတ်ဓာတ်သူကျွဲကြီးကြွလာပြီဘုံကျင်ကကျင်သာမရှင်စိတ်ဓာတ်သူကျွဲကြီးကြွလာပြီဆိုတော့မှအဲ့ဒါမှာတော်တယ်မှာရှိတဲ့တောသောနတ်ဒီအလားမရှိတဲ့လူပရိသတ်တွေလူတွေကရှင်ရောယန္တိရောခုနပြောတဲ့နတ်ဒီရောနဂါးတွေရောဂုံမန်တွေရောအဲ့ဒီပုဂ္ဂိုလ်တွေကဟာစိတ်ဓာတ်သူကြီးကြွလာပြီစိတ်ဓာတ်သူကြီးကြွလာပြီဆိုတော့မှတနည်းဒီဥဒနာကြအဲ့ဒီစိတ်ဓာတ်သူကြီးအမှုကြီးတဲ့အာလုံပရိသတ်ကဘလောက်လဲ3000ကိုအဲ့ဒီလူတွေနတ်ဒီနဂါးတွေဂလုံးတွေဂုံမန်တွေကနေတော့မှကဲဥတည်တော့ဘသူကိုဥတည်တယ်စိတ်ဓာတ်သူကျေဥတည်ပြီးတော့မှအဲ့ဒါသူဝတ္တမွေတာဝတ္တမွေဘုန်းကြီးတို့နေရာထိုင်ခြင်းနဲ့အာလုံအပြည့်အစုံလူကြတန်းကြတော့စိတ်ဓာတ်သူကျေအပေါ်မှာပါလာတဲ့တာဝတ္တမွေခဲဝဲဘောတိချူခြင်းရတာအဖျားပြားတဲ့တခုမှမတော့ဘူးဒီဥဒနာကြီးကအိယာနေရာထိုင်ခြင်းနဲ့အာလုံအပြည့်အစုံကြောင်းအိယာနေရာထိုင်ခြင်းနဲ့အာလုံအပြည့်အစုံတာဝတ္တမွေခဲဝဲဘောတိအာလုံနဲ့အကုန်အပြည့်အစုံအဲ့ဒါဒီဘုသူ့လူသားလည်းမေးရင်ဘယ်လိုပြောမလဲစိတ်ဓာတ်သူကျဲကိုလူရဲ့တဲ့စိတ်ဓာတ်သူကျဲကသူ့မှာပါလာတဲ့ခဏကယဟန်ကဘယ်လောက်လဲ2000အမျိုးသား900အမျိုးသမီး900ကိုအဲ့ဒီနတ်ဒီလူရဲ့နဂါးတွေဂလုံးတွေဂုံမန်တွေယက္ခတွေသူ့ရဲ့ပစ္စည်းတွေနဲ့အဲ့ဒါလူဟောတာလည်းပဲအမလေးများများမကြွပါနဲ့ဒီနေ့ဒီယူဇနာကြွကြွပါဆိုတော့မှတခါလဲလမ်းမှာဒီနေ့ဒီယူဇနာကြနောက်ဒီယူဇနာကြလဲနောက်ဒီယူဇနာကနတ်ဒီလူရဲ့နဂါးတွေကလုံးတွေဂုံမန်တွေကအဲ့လိုလူကြနောက်ဒီယူဇနာကြလဲအဲ့လိုပဲနတ်တွေနဂါးတွေကလုံးကြီးအဲ့ဒါလူတွေကအဲ့လိုပဲလူကြသူ့လဲပေါ်မှာပါလာတဲ့သားွယ်တောက်ွယ်တွေဘယင်းတို့လုံးဝဖြည့်တော်မဖြည့်ရတို့တော်မတို့ရဘူးတဲ့အားလုံးကနေအကုန်လုံးအဲ့ဒါဝိုင်းပြတော့လူကြတန်းကြအဲ့တော့ဆိုပါတော့တောင်းထီကြီးကိုသူတို့ဘယ်လောက်ကြာတော့ရောက်သွားလဲမင်းတလဘယ်လောက်ကြာတော့ရောက်သွားလဲအေးဇလတိတိအဲ့ဒါဘုသူတွေကလူကြတန်းကြတော့နားမရှိကြဆိုတော့နတ်ဒီနဂါးတွေကလုံးတွေပုံမှန်တွေယက္ခတွေလူပေါင်းများစွာတွေကဝိုင်းပြတော့မှကဲသွားတာက3000မသွားဘူးလားမြင်တော့ဘုသူမြင်ကြလေစိတ်ဓာတ်သူကျွဲကြွလာပြီစိတ်ဓာတ်သူကျွဲကြွလာပြီဆိုတော့မှဘုရင်ကံရှင်သာမရှင်ကိုမြင်နော်အဲ့ဒါလူကြတန်းကြတော့ဟိုရောက်သွားတော့သူ့လက်ပေါ်မှာပါသမျှဒီတိုင်းပဲရှိအဲ့ဒါနဲ့ဟိုရောက်တော့လည်းပဲမြတ်စွာဘုရားရှင်ကိုရမင်းနဲ့တကွသံဃာဘယင်းတို့မြတ်စွာဘုရားရှင်ကိုရမင်းသံဃာတွေကသိတယ်မြတ်စွာဘုရားရှင်ကိုရမင်းကြီးကပရိသတ်တွေကိုသွားရပြောဒီနေ့ဘုန်းရှင်ကန်းချင်းသာမန်ရှင်စိတ်ဓာတ်သူကျေငါကိုလာတော့ကတော့ဒီနေ့အကြောင်းကြားတာရောယဟန်သံဃာတွေကမြတ်စွာဘုရားလူပရိသတ်တွေကလည်းမြတ်စွာဘုရားအဲ့ဒီဘုန်းရှင်ကန်းချင်းသာမန်ရှင်စိတ်ဓာတ်သူကျေမြတ်စွာဘုရားရှင်ကိုရမင်းကြီးကိုလာတော့ကတော့လို့ဒီဘယ်လိုများချူကြွယ်အောက်ပဲဖြစ်ပါမလဲဗျာအားသူကြွယ်အောင်ပဲရှင်းမယ်တဲ့စိတ်ဓာတ်သူကျဝင်လာပြီတော့ငါဘုရားရှိခိုးနေဘရော့လို့သိရင်အဲ့ဒါအစင်း၅မျိုးရှိတဲ့တန်မိုးရွာလိုက်မယ်တန်မိုးရွာပါလေအစင်း၅မျိုးရှိတဲ့တန်မိုးရွာလိုက်မယ်အစင်း၅မျိုးရှိတဲ့တန်မိုးရွာလိုက်မယ်လို့အဲ့လိုပြောတာဟာတခါတဲ့ကောင်းကြည့်ပြီကပုဂ္ဂိုလ်တွေကလည်းကြည့်ကြမယ်အဲ့ဒါဟုတ်ပဲဘေးကဒီပဲဘေးကတခါတဲ့စိတ်ဓာတ်သူကျဒီနေ့လာလိုက်မယ်တဲ့စိတ်ဓာတ်သူကျလာလို့ရှိရင်တော့အစတကြအအောင်ပေါ်ကြီးဘုရားရှိခိုးကရောတာနဲ့တကယ်နဲ့အသင်္ကာမျိုးရှိတဲ့ပန်းမှုရွာမယ်တဲ့အမတန်ထူးခြားတဲ့ပုဂ္ဂိုလ်ကြီးရဲ့ဘုံကံသာမာကိုတို့သွားပြီးတော့ကြီးညိုကြသူအစိတ်ဓာတ်သူကျက်ကလာ
ရောက်လာတယ်ဆိုလို့ရှိရင်ယဟန်တန်ဃာတွေကိုဥဇပါရမလက်ဘောကနေပြီးတော့ဆင်းပြေပေါ်ဒီယဟန်တန်ဃာတွေဥဇပါရမကြွကြောင်းကြီးတော့မှအမေကြီးတွေကိုတော့ခဏတောင်းအမေတို့ခဏနေဦးဆိုတော့မှခဏတည်းအမျိုးသားတွေကိုဆင်းအဲပြီးတော့မှသူကနေဆိုတော့မှဆင်းပေါ့အဲတကယ်ဆိုလို့ရှိရင်စဉ်းစားကြည့်တော့စိတ်ဓာတ်သူကျော်ကသူကနေပြီးတော့ခေါင်းဆောင်ပြီးတော့ခေါင်းဆောင်ပြီးတော့သူကမသိတဲ့ပုဂ္ဂိုလ်ဆိုသွားမှာနော်အခုတန်ဃာတွေသူကနေပြီးတော့ဦးစားပေးပြီးတော့မှဆရာကြီးမကြွခိုင်းလားဆရာကြီးကြွခိုင်းတကယ်တော့သံဃာတွေကဘုသူ့ပြီးသွားတာလည်းမင်းရင်စိတ်ဓာတ်သူကျွယ်ပြီးသွားရတယ်တရားသိတဲ့ပုဂ္ဂိုလ်ရဲ့ယူသည်လေးစားဖို့ကိုကြည့်အဲဒါကြောင့်ဘုရင်တို့သရတကယ်တမ်းရှိလို့ဘုရားကလည်းတကယ်ကြည်ညိုပါတယ်တရားကိုလည်းတကယ်ညိုသံဃာကလည်းတကယ်ကြည်ညိုပါတယ်ကြည်ညိုသိကြည်ရတဲ့ပုဂ္ဂိုလ်ကိုကြည်ညိုရအဲဒါအခုဓမ္မကြည့်သွားပြတဲ့ရှင်သာကတော့သံဃာတော်ရှင်များတွေအရင်ဆုံးကြွပြီးတော့မှသံဃာတွေကြွပြီးတော့သူကနောက်ကနေပြီးတော့မှလာတဲ့အချိန်ကမြတ်စွာဘုရားကိုရှင်နေအာဒီဘက်ကလည်းတရားရကမတရားခါလည်းတန်းလို့ဘုဘက်ကလည်းတန်းလို့ပေါ်လေစိတ်ဓာတ်သူကျဲလာမယ်ဆိုတာသူကြတဲ့ဘုန်းရှင်တန်းချစ်သမ္မာရှင်တို့သွားတော့မှကြီးညိုကြမယ်ကြီးကြမယ်အဲ့ဒါဘုန်းကသမ္မာကြီးကြမယ်ဆိုလာကြတော့တခါတဲ့ဘုဘက်ကလည်းတောင်းနှုတ်ဒီဘက်ကလည်းတောင်းနှုတ်မြတ်စွာဘုရားလည်းရှင်းလဲခိုးလဲခိုးอ่ะအဲ့ဒါအရှင်းသားမျိုးရှိတဲ့တန်းမှုကောင်းမြတ်တဲ့တခါတဲ့ရွာချတဲ့ဇေတုံเจ้าတစ်ခုလုံးကြီးဒီလိုဥစ္စာပြီးတော့မှမြတ်စွာဘုရားရှင်ကိုရမြတ်နေတဲ့ဘုရားတော်အာလုံးကြောင်းနဲ့မှသောတာမကြွပါနဲ့ဗျာဆိုပြီးတော့မှဒီကသူ့နောက်ပါသွားတဲ့ပရိသတ်ကဘယ်တော့လဲ3000ကြောင်းနဲ့မှရှိနေကြတဲ့မြတ်စွာဘုရားနဲ့တန်ခါအာလုံးသောတာမကြွမနဲ့တတိတော်သူဘုရားတန်ဘုရားဒီသူရန်ဘုရားဒီဘုရားဆိုပြီးတော့မှအဲ့ဒါလူရန်တော်လည်းဒီရောက်ရန်တော်လည်းပဲအာစိတ်ဓာတ်သူကျဲဘယ်မှာလဲဆိုပြီးတော့စိတ်ဓာတ်သူကျဲလာတော့မှလူတွေကတော့နတ်တွေကတော့နဂါးတွေကဘလုံးတွေကတော့ဘုံမှန်တွေကတော့အကုန်လုံးပါတဲ့သာဘွယ်တွေတောက်ဘွယ်တွေခဲဘွယ်တွေဘောရှင်တွေချူချင်းရတာတွေအဝတ်တန်သာဗလာတွေသေဝဓာတ်တွေအလုံးလူတွေသိမရှိလာမတော့လူလိုက်တာအဲ့တော့သူ့လက်ဘောကပစ္စည်းတွေဘာတစ်ခုမှမချရသေးနဲ့စိတ်ဓာတ်သူကျဲတာဝတိတီဇေတုံเจ้าမှာတလဘလောက်ကြာလဲတလကြာတော့လည်းပဲသူ့လက်ဘောကပစ္စည်းအဲ့ဒါဘာတခုမှမချရဘဲနဲ့ရောက်လာတဲ့အချိန်ကမှအဲဒီတောင်းတိပြီမှရှိသေးတဲ့နတ်တွေနဂါးတွေဂလုံးတွေဂုံမန်တွေရက်ခါတွေလူတွေကဝိုင်းတော့ပူဇော်ကြတဲ့ပြောမယ်ဆိုလို့ရှင်သံသင်္ကန်းကြောင့်ဒီပစ္စည်းတွေပါကတဲ့ပစ္စည်းတွေဖြင့်အဲ့ဒါသူကလေပြန်ပြီးတော့မြတ်စွာဘုရားအမှုရှိတဲ့တန်ဃာတွေကသူ့နောက်ပါလေတဲ့သိတ်တာ3000ကျော်လူဒါလည်းပြည့်သွားပြီသူ့လက်ဘောကဘာချရသေးလဲဘာမှမချရဘာမှမချရဘဲနဲ့အဲ့ဒါလိုပဲလှူတန်းပြီးတဲ့အချိန်ကသူပြန်တော့မယ်ဆိုတော့မြတ်စွာဘုရားတရားလေးပြီးတော့လာတော့ကဟောဒီရိခာတွေကလမ်းမှာပြိဿ3000တက်တပိတော့စားဖို့တောက်ဖို့အဲ့ဒါသေဝဒတ်တာပစ္စည်းအလုံးစုံပြိဘဘဘနာမှာလည်းပဲတပိတော့ကိုအဲ့ဒါလိုလူကြလို့တပိတော့ပစ္စည်းတွေလက်တော်ကမချရပါဘူးခင်ဗျာဒီရောက်ပြန်တော့တဲ့တပိတော့ဒီမြတ်စွာဘုရားရှင်ကိုရမြတ်နေတဲ့ဘာသံဃာအားလုံးတပိတော့မှာပါတဲ့ပြိဿ3000အတွက်တပိတော့ဟာဒါရင်းနဲ့လူမဲ့ဆိုပြီးတော့တပိတော့လာပါတဲ့ပြိဿတွေကလူကြတန်းကြလို့အဲ့ဒီသူပဲပြည်စီနေတဲ့တပိတော်ကပြန်လို့တပိတော်ကဆဲဘော်ကမချပါဘုရားတပိတော်တို့ပြန်လာတော့မြေဘုရားလေအဲ့တော့မြတ်စွာဘုရားတပိတော်ဟောဒီပြည်စီတွေဟောဒီကြောင်းထဲမှာအကုန်လုံးတပိတော်လှူခဲ့ခြင်းပါတယ်ဘုရားဆိုတော့မှလျှောက်ထားတော့မှမြတ်စွာဘုရားကရှင်အနန္တကိုအမိတ်ရှိတဲ့ရှင်သာအနန္တစိတ်ဓာတ်သူကျွယ်အတွက်အဲ့ဒါကပိယဘူမိအဆက်တဲ့ညီနေရာဘယ်တော့ညွန်ပြပေးလိုက်နေရာကွက်လက်တစ်ခုပေါ်ပေးလိုက်အဲ့ဒါဘယ်တော့ကပ္ပိယဘူမိအဆက်တဲ့ညီဆိုတော့အဲ့ဒီကနေပြည့်ရတာနေရာတကာမှာဘယ်တော့သားပွဲသောက်ပွဲတွေထားလို့မရဘူးအဲ့ဒီကပ္ပိယကုဋေကရောမှာကပ္ပိယကုဋေကိုပြုပါအီးလို့ဆိုပြီးတော့မှဒီတော့အဆက်တဲ့ပစ္စည်းတွေထားလို့ရတယ်အဲ့ဒါကြောင့်မလို့ကပ္ပိယကုဋေဆိုအဲ့ဒါမှရှင်အနန္တရှင်မြတ်ကနေရာဌာနတစ်ခုအားပေးလိုက်တော့မှစိတ်ဓာတ်သူရဲ့သူလဲငါရပေါ်မှာပါတဲ့ပစ္စည်းတွေကိုအကုန်လုံးအဲ့ဒါမှာထားခဲ့ပြီးတော့လဲခွက်ကြည့်ပဲပြန်မေးဘာမှတမတင်သွားတော့ဘူးအဲ့တော့အဲ့ဒီနတ်တွေနဂါးတွေဂလုံးတွေဂုံမန်တွေယထာတွေကလူတွေကဟာအရှင်စိတ်ဓာတ်သူကျွဲလဲခွက်ကြည့်ပဲပြန်လာလဲကျွန်တော်တို့ကဘယ်ဒီလိုကြည့်နေမှာလဲဆိုတော့မှဒါကလည်းအဲ့ဒီလဲခွက်အပြည့်ယရနာတွေအကုန်လုံးအပြည့်ထဲပြီးတော့မှအရှင်စိတ်ဓာတ်သူကျွဲအဲ့ဒါကျွန်တော်တို့မှတာမရှိရဆိုတော့မှခဏကနတ်တွေရောနဂါးတွေရောဘုံမှန်တွေရောပြိဿတွေရောလူတွေကတော့အသွားမှလည်းပဲဘာကြီးလို့လူလိုက်တန်းလိုက်တယ်လို့အပြန်ကြတော့လည်းပဲယူဇနာ30ကျလပဲပြန်လာလဲဘုံမှန်နဲ့ယရနာ9ပါးနဲ့အပြည့်အဲ့ဒါလို့လူလိုက်ပြီးတဲ့အချိန်ကကြတော့အဲ့ဒါသာဝေသောဝေခဲဘောရှင်ချုပ်ခြင်းရတာနေ့စဉ်ခရီးအတွက်လည်းပဲဒီနေ့ဒီယူဇနာကြသာဝေသောဝေနေ့တရားထိုင်တရားအိတ်တရားအလုံးအပြည့်အစုံလူရန်တော့
မိတိကတန်တာကိုတလနဲ့ပြန်မရောက်လာဘူးလားပြန်ရောက်လာအဲ့တော့စိတ်ဓာတ်ကိုပြန်သွားအဲ့ဒီသတင်းကိုဒီကတောက်ကြည့်ပြီးတော့အကုန်လုံးကြားတော့တဏှာရောရှင်မြတ်တွေကနေပြီးတော့အခုလိုဓမ္မယုံကြီးတွေမှာသူ위ပြီးတော့ငါရှင်တို့စိတ်ဓာတ်ကိုကျွေးရဲ့ဘုံကံတဏှာကတော့ကြီးလိုက်တဲ့ဖြစ်ချင်းဟောဒီတောက်ကြည့်ပြီးစီတော်ကြောင်းကိုလာတဲ့တလသူလဲပါကပစ္စည်းလင်္ကာရဘာတစ်ခုမှမချရဘဲနဲ့အာလုံးတစ်ခါတည်းလူလိုက်ကြတန်းလိုက်တာပရိသတ်၃000ကိုကျွေးနိုင်ငွေနိုင်နေဒီရောက်ကြတော့လည်းပဲဒီလိုကြောင်းတဲ့တိုင်းလိုမှရှိနေကြတဲ့သံဃာအာလုံးအဲ့ဒါမြတ်စွာဘုရားရှင်ကိုရမြန်လေးတပါသံဃာလူ့မှာပါတဲ့ပရိသတ်၃000ကိုတလတိတိအဲ့ဒါကျွေးမေးသူတာဘေးကန်းဆုံးကျဲတာလဲလေဘောကပစ္စည်းဘာတစ်ခုမှမချရဘဲနဲ့နတ်ဒီလူတွေကလူတန်းနဲ့ပစ္စည်းတွေနဲ့လူတန်းသွားပြန်သွားတော့ဟောဓမ္မလက်ဘောကရှိတဲ့ပစ္စည်းတွေအကုန်လုံးချတော့သူခဲ့တော့လက်ခွက်ကြီးပြန်သွားကြတယ်လည်းနတ်တွေကအရှင်သိက္ခာသူခဲ့လက်ခွက်ကြီးပြန်လာလို့ပဲဖြစ်မလဲဆိုတော့ယရနာ5ပါးအပြည့်ထည့်ပြီးတော့အဲ့ဒါပရိသတ်3000ကိုသူတို့ကနေပြီးတော့လူတွေတွေမရှိအရာကျွေးမပြုဆိုစောင့်ရှောက်ပူဇော်ဘယ်လိုလဲဗျာတဲ့အရှင်မယားတို့သိက္ခာသူခဲ့ပြီးမြတ်စွာဘုရားထံလာလို့ဒီလိုဖြစ်တာလားတခြားတခြားအရှိသွားအတောက်သွားတောင်သွားမြောက်သွားရင်လည်းဒီလိုမဖြစ်ဘူးလားသေတ္တာသူကျေရဲ့ဂုံကျေးဇူးတွေကိုအဲ့လိုပြောတော့မြတ်စွာဘုရားရှင်ဗြဟ္မညကြီးကငါဘုရားရှင်ဗြဟ္မညကြွသွားလို့ရှိရင်တော့တရားတစ်ထုံးတော့ဟောရအောင်ပါပဲအဲ့ဒါဘုရားရှင်ဗြဟ္မညကြီးကကြွလာကြွလာတဲ့အချိန်ကကြတော့ယဟန်သံဃာတွေကမြတ်စွာဘုရားကိုလည်းယူသည်လေးစားတရားကိုလည်းယူသည်လေးစားတဲ့အတွက်ကြောင့်သကားမပြောဘဲနဲ့ဒုံနိဘာဝေတိတ်တိတ်နေဒုံနိဘာဝေတိတ်တိတ်နေပြီးတော့နေတဲ့အချိန်ကကြတော့ဘယ်လိုရဟန္တာမာရီတော်နိမောင်ရဲ့စိတ်ညစ်ဘုရားကပြင်မောင်ရောက်တဲ့အချိန်ကကြတော့ဘာမှငါမပြောဘဲနဲ့ဒီတိုင်းနေမယ်ဆိုရင်တော့ဟောဒီရဟန္တာမာရီကအဲ့ဒါငါဘုရားကိုလည်းယူသည်တရားကိုလည်းယူသည်တော့အားဖြင့်အာယိကပါလုံးနေကြမှာပဲမြတ်စွာဘုရားကအဲ့ဒါကိုသိတော့သဒ္ဓါတော်နဲ့ရဟန္တာများဥရှင်သားတို့ငါဘုရားရှင်ကိုယ်တော်များကြွမလဲနဲ့သင်တို့ပြောနေတဲ့စကားငါဘုရားကြွလာတဲ့ဒီကမှာရတဲ့စကားကဘယ်လိုစကားလဲရသော်ဗျာမတိသေးနဲ့ကြွလာတာလားပြီးလို့ကြွလာတာလားပြီးလို့ကြွလာတာဒါပေမဲ့စကားဆက်ရအောင်ဆိုတော့မြတ်စွာဘုရားကစကားတောင်းတာစကားမတောင်းရင်လည်းယန္တိကပြောမှမဟုတ်တော့စကားဆက်မရဘူးဖြစ်လို့အဲဒီတော့မြတ်စွာဘုရားတပည့်တော်တို့ဒီမဟုတ်မတရားအကျိုးမများတဲ့တရိစ္ဆာန်စကားတွေကိုတပည့်တော်ပြောနေတာမဟုတ်ပါဗျာညာတော်ကဘုန်းကြီးတို့ဟောခဲ့တဲ့မပြောသင့်တဲ့စကားဘယ်နှမျိုးလဲ32မျိုးကိုတရိစ္ဆာန်စကားလို့ခေါ်တယ်ဘာစကားလို့ခေါ်တာတရိစ္ဆာန်စကားဆိုတော့ယောဂနေပြောတော့တရိစ္ဆာန်ကြီးပြောလို့တရိစ္ဆာန်စကားလို့သွားမထင်နဲ့မေဖို့မှဖီလာကနာဖြစ်တဲ့စကားတဲ့အဲ့ဒီစကားကြီးပြောရင်မေဖို့နိဗ္ဗာန်ရောက်မှာလားအဲ့ဒါကြောင့်မေဖို့မှဖီလာကနာဖြစ်တဲ့စကားကိုတရိစ္ဆာန်စကားလို့ခေါ်တာဘာလို့လဲပရိသတ်တွေမေဖို့နိဗ္ဗာန်မရောက်တာဘာဖြစ်လို့မရောက်တယ်လဲမင်းဘယ်လိုပြောမလဲတရိစ္ဆာန်စကားတွေပဲပြောနေလို့မရောက်တာအဓိကဒါပဲအဲ့ဒါကြောင့်ဘုန်းကြီးကအတတ်နိုင်လို့စကားနေတာကောင်းပြီဆိုတာဒါပြောတာသကားကမပြောတာကောင်းတယ်မိမိတို့ပြောတတ်တဲ့သကားကလက်ဘုတ်ကဖီလာကန္နာသကားတွေကိုပြောတတ်ကြတာ။ဟိုရဟန္တာတွေကတပည့်တော်တို့ဒီအကျိုးမကြီးအချင်းကြီးမေဖို့မှဖီလာကန္နာပြောတဲ့တိဋ္ဌာန်သကားတွေပြောနေတာမဟုတ်ပါခင်ဗျာ။စိတ်ဓာတ်သူကျွဲရဲ့ခုံကျေးဇူးတွေကိုပြောတာပါခင်ဗျာ။ဒါလို့လည်းမြတ်စွာဘုရားတဲ့စိတ်ဓာတ်သူကျွဲဒီဒီလာမသားလေးအခုလောဘဘုံကံတမကြီးပြီးတော့မှလူမဲ့တမ်းမဲ့ပြိမဲ့တမ်းမဲ့ပုဂ္ဂိုလ်တွေပေါ်တာလားခင်ဗျာ။တရားရသွားရင်လည်းမပေါ်ဘူးလားဘုရားဆိုတဲ့မြတ်စွာဘုရားကအဲ့ဒါမှဂါထာလေးတစ်ပုဒ်ခေါ်တယ်ဘိုင်းလို့သတ္တဝသီလနာတံပံတော့ယသောဘောကသမတ်တိတော်ယံယံပရိသံပစေတိတတတတေဝပူဇိတော်သတ္တဝသီလနာတံပံတော့ယသောဘောကသောယသောတော်တိဘောကသောပဲယသောဘောကသမတ်တိတော်ယံယံပရိသံပစေတိတတတတေဝပူဇိတော်ယလို့တဲ့စိတ်ဓာတ်သူကျွဲသည်ငါဘုရားတားလာတော်လကောင်သို့မဟုတ်အရှိအရသွားတော်လကောင်တောင်ရသွားတော်လကောင်မြောက်ရသွားတော်လကောင်အနောက်ရသွားတော်လကောင်အရလေးမြင်တာသွားခြင်းနဲ့စီသွားအခုလိုပဲပူဇော်ခံရမှာပဲတဲ့ဘာဖြစ်လို့လဲဆိုတော့ကျတတော်သို့မှလောကီတရားလည်းရှိတယ်လောကုတ္တရာတရားလည်းရှိတယ်တရားပဲတစ်မျိုးရှိလောကီတရားလည်းရှိလောကုတ္တရာတရားလည်းရှိလောကီတရားလောကုတ္တရာတရားနှစ်မျိုးရှိတဲ့အတွက်ကြောင့်အဲ့ဒါအရှိအနောက်တောင်ရောက်အရာလေးမြင်တာသွားခြင်းနဲ့စီသွားအခုလိုပဲပူဇော်ခံရတာတိအချက်ကလောကီတရားလောကုတ္တရာတရားရှိတယ်ဟုတ်ပြီလား
အဲ့ဒါကြောင့်ဘောဂိနပရိသတ်တွေမှာသရာမွေသရာမွေသရာဆိုတာကပြောမယ်ဆိုလို့ရှိရင်ကုသိုလ်ကံယုံကြည်တဲ့ကုသိုလ်ကံကတောင်းကျုပ်ပြီးမှယုံကြည်တဲ့အကုသိုလ်ကံယုံကြည်တဲ့အကုသိုလ်ကံကမကောင်းကျုပ်ပြီးတာယုံကြည်တယ်ဒါပါလေသရာဟုတ်ပြီလားယရနာ၃ပါးရဲ့ဂုံကျေးဇူးကိုယုံကြည်တယ်အဲ့ဒါလည်းပါလေသရာတဲ့သောဏတာကကုသိုလ်ကအကုသိုလ်ကံယုံကြည်တဲ့သရာနဲ့ယရနာ၃ပါးယုံကြည်တဲ့သရာအစင်တန်းကြီးပြူလားဘေဒရာကအဆင့်တန်းမြင့်ယရနာသုံးပါးချီညွှဲတဲ့သရာကမြင့်လေနော်အဲဒီစိတ်ဓာတ်သူကျမအခုနကပြောတဲ့ကုသိုလ်ကအကုသိုလ်ကယုံကြည်တဲ့သရာယရနာသုံးပါးယုံကြည်တဲ့သရာတို့မှာအပြည့်မရှိဘူးလားအဲဒါလို့သရာတရားလည်းသူ့မှာလောကီသရာလောကုတ္တရာသရာတရားလည်းရှိနေပြီးတော့ဘိန်းတို့သတ္တသီလနာသံသံတော့ဟောရမှာလောကီသီလလောကုတ္တရာသီလလည်းသူ့မှာရှိမေသောတာပန်ပုဂ္ဂိုလ်အနာဂတ်ပုဂ္ဂိုလ်ဆိုတော့သီလလည်းမရှိဘူးလားသူ့သီလကပြည့်တဲ့သီလလားမပြည့်တဲ့သီလလားမပြည့်တဲ့သီလအဲဒီလောကီလောကုတ္တရာသီလလည်းရှိမေသတ္တသီလနာတံပန်သောယသောဘောကသမတ်ပိတောအဲသူ့မှာအချမ်းရံတွေကလည်းပဲမရှိဘူးလားပရိသတ်အချမ်းရံဘောင်းကလည်းပဲအခုကြွလာတာဘယ်လောက်လဲ3ချောင်းနော်เอออาจารย์ยังเนี่ยตัวมาชื่อได้บอกปิสิปิสิอ่ะแล้วตัวมาไม่ชื่อหูล่ะเอออาจารย์ยังนี่เนี่ยตัวมาปิสิปิสิอ่ะปริโภคฤเนี่ยอายะวันตาปริโตมนะก็เลยขึ้นมั้ยสรุปดิไอ้ปุคคหะยันยันปริตาปะสติอชิอนาตองยะอะยะเล่นน่ะตั้วกินเนี่ยยะโกตั้วไอ้ย่องยาอะยะมาปูโซขันยะเล่นมั้ยหอย่องยายะมาปูโซขันเนี่ยสระก็อะฉองแต่แต่ปูโซขันยะล่ะသူမှပြည့်စုံနေတာကသရာရှိတယ်သီလရှိတယ်အချမ်းရံရှိတယ်သူမှလည်းဥစ္စာပရိဘောဂရှိတယ်နိတ္တမှုပီတိရှိတယ်။အဲဒီတရားတွေကြောင့်ရောက်ရအရကပူဇော်ရတာတဲ့ဟုတ်ပြီလား။အဲဒီတော့မှယဟန္တာကြီးကမြတ်စွာဘုရားသိတတ်သူကျတလောက်တော့ဘုက္ကတာမတိကြီးအဲလိုအပူဇော်ခံရတော့သူဒီအတိတ်ဝါဒနာသူဒီဘယ်လိုကုသိုလ်ကောင်းမှုတန်နေများပြုခဲ့လို့ပါလဲဘုရား။ရတော့ဘုရားဥစ္စာတို့အကြောင်းကိုပြောမယ်ဆိုလို့ရှိရင်သူဒီဟိုအတိတ်ကြီးကသတ္တဗာဘဒုမုဒ္ဒာမြတ်စွာဘုရားကြီးကိုရမလက်တဲ့တုန်းကဘဒုမုဒ္ဒာမြတ်စွာဘုရားကြီးကိုရမပွင့်နေနေပြီးတော့မှဖြစ်ပြီးတော့မှအမျိုးကောင်းတော်မရောက်ကြဖြစ်ဘဒုမုဒ္ဒာဘုရားကြီးကိုရမကြီးသောတော်ဘုဘဒုမုဒ္ဒာဘုရားကြီးကိုရမကြီးတရားကိုနာအဲ့ဒါမှအမျိုးကောင်းတော်တယောက်ကိုဓမ္မကတိကဣတိတဲ့ဘွယ်သူပေးပါပေးလေဓမ္မဂတိကဧတေတေပရိဝိဒာယံတော်မြတ်အရှင်သာတို့ငါဘုရားရှင်ကိုရမေတိဝိသသာဝကဥပါသတာဘိဒေမဟောတိတကားတိတရားဟောအကောင်ဆုံးအမြတ်ဆုံးအသာဆုံးတကားတရားကိုဓမ္မဂတိကဧတေတေပွေတူပိဒါသူကကြားရနားရမြင်ရတော့တရားတရားဖြစ်ပြီးတော့အမလီတော်လိုက်တဲ့တကားမြတ်စွာဘုရားရှင်ကိုရမေရှင်မှာရှင်းနေတဲ့ဥပါသတာတကားတိအများကြီးမှာဒီတကားတယောက်တည်းကိုသာနေဓမ္မဂတိကဧတေတေပွေတူပိဒါငါလည်းပဲနောက်ကပွင့်လက်တာဖြစ်တဲ့တရားတဆူဆူမှာဒီတရားကဲ့သို့ဓမ္မပိဋကဣတိတဲ့ပရိသတ်နိဗ္ဗာန်မစားမမကောင်းလေသွားဖြစ်အောင်လို့လုပ်မယ်လို့တရားပွဲထဲမှာသုံးချက်ချက်ချတရားပွဲပြီးလဲပြီးတော့မြတ်စွာဘုရားသွားပါတော့ပြင်မြတ်စွာဘုရားကလက်ခံနောက်တစ်နေ့ကျတော့မြတ်စွာဘုရားအမှုကြီးတဲ့တန်ခါအားလုံးကိုအဲ့ဒါဆုံးကပ်ပြီးတော့မှမဟာဒါနလို့ခေါ်တဲ့အလူကြီးပေးပြီးတော့မှသရတရားပြင်နောက်နေ့လည်းကြွပါအောင်ပြန်နောက်နေ့လည်းကြွပါအောင်ပြန်ခொနည်းရတဲ့နဲ့မဟာဒါနလို့ခေါ်တဲ့အလူကြီးပေးပြီးတော့မှအဲ့ဒီဓမ္မပိဋကဣတိတဲ့ဘွဲကိုသူကတောင်းခဲ့နော်အချောင်တက်တဲ့ရတာလားမရပါဘူး။ဟုတ်ဘူး။အဲဓမ္မဂတိကဣတိပဲတောင်းတော့မြတ်စွာဘုရားကလည်းပဲအနာဂတကညာနဲ့အနာဂတ်ကိုကြည့်တော့နောင်လလဒသဘာတိတ်ကလောကဘောဓမဘုရားရှင်ကိုရမညာပွင့်နေမယ်။အဲဒီမှာဘောဓမဘုရားရှင်ကိုရမညာပွင့်နေတဲ့အခါစိတ်ဓာတ်သူကျွဲဆိုတဲ့အမည်နဲ့ဓမ္မဂတိကဣတိတဲ့ဘယ်သူရလိမ့်မယ်လို့မြတ်စွာဘုရားကဗျာဒိတ်ကြတော့အကြည့်ရဲ့အာယံဝန်သာပရိသမဏတာဖြစ်။အေးအဲ့လိုနဲ့အဲ့ဒီဘာကအဲ့ဒီကုသိုလ်တွေပြုပြီးတော့တောက်တဲ့ချိန်ကျတော့ဘုရားရှင်တို့သူကအဲ့ဒီဘာကသုတိနောက်ဝိပဿနာမြတ်စွာဘုရားလက်ထက်မှာကျတော့ဘာသွားဖြစ်လဲဆိုတော့မုတ်ဆိုးမျိုးမှာမုတ်ဆိုးသွားဖြစ်ဘာသွားဖြစ်တာသံဃာလေဘုံကိုကြည့်မုတ်ဆိုးသူကြီးအာသာကောင်းနေတခါတည်းထိုးသပ်ပြီးတော့အဲ့လိုအသက်မွေးဒီနေ့အခုလိုမိုးရီကရွာပေါ့ဒီနေ့ညတရားကမိုးရွာတယ်နဲ့တော့ပဲမိတိကသံဃာမိုးရီကရွာတော့သူကအရကသူသားကောင်းနေထိုးဖို့ကြိတ်ဖို့ဆိုနှံကြီးနဲ့အဲ့ဒါတော့တဲသွားတော်တဲ့ဆိုတော့ဘာသာတွေ့လဲဆိုတော့တော်တဲ့မှာကိုတော်တော်ကသင်္ကန်းခေါင်းချုံပြီးတော့ခြိုင်ပြီးတော့တရားအားထုတ်ကြတာအဲ့ဒီနေတာလားတရားအားထုတ်ကြတာလားတရားအားထုတ်နေတဲ့ကိုတော်တွေ့တဲ့အဲ့ဒီမုတ်ဆိုးကကြီးညိုတရားဖြစ်တာဟာကိုတော်တရားအားထုတ်နေတယ်ဆိုတော့တရားပြအိမ်ကျန်းလာအိမ်ကျန်းလာပြီးတော့မလေးကတော့ကသူ့ချန်ထားတဲ့ဟိုလည်းအသားတွေနဲ့
အဲ့ဒါလည်းနင်းချက်ပေါ့တရားလည်းပဲသမင်းလည်းချက်ချက်ပြီးတော့မှအဲ့ဒါသမင်းနေနေနေယူလာလာတဲ့ချိန်ကလမ်းမှာတခါကိုတော်ဒီပိန်ကသာရိကသူတွေပိန်နေပိန်နေပါဒီလိုသံပုဂ္ဂိုလ်တွေတွေ့တော့အဲ့ဒီရဟန်းတွေလည်းဟာလူလိုက်ပါကြတန်းလိုက်ကြပါလူကတန်းပါလို့ဆိုပြီးတော့ပြောပြီးတော့မှသူကအဲ့ဒီဒေါရင်ကကိုတော်တရားအထုတ်နေတဲ့ကိုတော်အတွက်သူကစွန့်နေကိုအဲ့ဒါဖက်နေထုံးပြီးတော့လာတော့လမ်းမှာမာတွေ့လဲဆိုတော့ဘိန်းတို့ဒေါသန်တွေပေါ့ပွင့်နေတာအဲ့အဲ့တန်းဒီဘာတခါလဲပြောခူးတဲ့ဖက်နဲ့တခါလဲထုတ်ပြီးတော့မှဒီကြတော့အရှင်မြတ်တရားထုတ်တဲ့အရှင်မြတ်သာဝရအရှင်မြတ်တပည့်တော်ကိုအစဉ်တနာဆောက်အရှင်မြတ်သာဝရအရှင်မြတ်အတုခံတော်မူပါဗျာအရှင်မြတ်ကိုယူသိလေးသာတာနဲ့အဲ့ဒီဆွမ်းသွားတဲ့လူအဲ့သူဒေါသန်တွေခုလာတဲ့တန်းတွေလည်းအကုန်လုံးလူပြီးတော့မှအရှင်မြတ်ဗျာအရှင်မြတ်ဗျာကိုတပည့်တော်ဒီအခုတို့ဆွမ်းတဲ့တန်းကိုတူရတဲ့ကုသိုလ်ကောင်းမှုကံကြောင့်ဘာနဲ့ပါလူကလဲဆွမ်းတဲ့တန်းကိုတူရတဲ့ကုသိုလ်ကောင်းမှုကံကြောင့်တပည့်တော်ဒီအရာလေးမြင်တာသွားခြင်းနဲ့ဒီသွားရောက်ခြင်းနဲ့ဒီရောက်တပည့်တော်မှာအဲ့ဒါသာဝေသောက်ဝေခဲဝေပေါ်တဲ့ချူရင်ရတာအပြားပြားအလုံးအကုန်လုံးတပည့်တော်မှာပြည့်ပြည့်စုံစုံပြည့်ပြီးတော့အဲ့ဒါတပည့်တော်ပန်းမှုရွာတဲ့ပုဂ္ဂိုလ်ဖြစ်ရပါစေသာအရှင်ဘုရားလို့ဆုတောင်းတပည့်တော်မွေးပါတဲ့အချိန်မှာပန်းမှုရွာတဲ့ပုဂ္ဂိုလ်ဖြစ်ရပါစေတဲ့အဲ့လိုဆုတောင်းပြီးတော့မှအရှင်မြတ်ကအဲ့ဒါလူတန်းအရှင်မြတ်လည်းပဲတရားတော်မှာကျင့်ကြံကြကိုအားထုတ်နေတဲ့အရှင်မြတ်အဲ့ဒါဆောင်းမလဲဖုံးပေးတန်းနေတဲ့သူအဆုံးပြုပေါ့အဲဒီဘာမှာအဲဒီကနေသူကြည့်တဲ့ချိန်ကကျတော့နတ်ပြည်တွေနတ်ပြည်ကနေလူပြည်လူပြည်နတ်ပြည်ဆိုရင်ညာဘုန်းကြီးတို့နတ်ပြည်ရောက်တဲ့ချိန်မှာသူနတ်ပြည်လေးရောက်လေရောက်တော့တခါတည်းနတ်ပန်းမှုတွေရွာချတာဒုစီလောက်ပြောင်းရွာချအဲဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်လက်ထံမှာစိတ်ဓာတ်သူကြွယ်မွေးပါတဲ့အချိန်ကကျတော့အဲဒါကောင်းကင်ကနေအစင်ငါးမျိုးရှိတဲ့နတ်ပန်းမှုတွေရွာချမဆန့်ကျင်ဘူးလားမဆန့်ကျင်ပါဘူးအဲလိုနတ်ပန်းမှုတွေရွာချတဲ့အတွက်ကြောင့်မို့လို့အဆန့်တကျဖြစ်လို့အဲဒါသူ့ကိုမိပါတယ်ကငါတို့သားငါတို့သားသူ့နာမည်သူပဲ့လာလေဆိုပြီးတော့မှမောင်စိတ်တာလို့ခဲ့တာစိတ်တာဆိုတာဆန့်ကျင်တယ်လို့ခေါ်တာကဲပန်းမှုရွာချတယ်ဆိုတာတွေ့ဘူးလားတွေ့ပါဘူးအဲပန်းမှုရွာချလို့စိတ်တာသူကျွဲလို့သူ့ကိုဖဲ့တာအဲဒါစိတ်တာသူကျွဲလို့ဖြစ်လာတာအဲ့တော့သူအတိတ်တုန်းကပြုခဲ့တဲ့ကုသိုလ်ကြည့်မယ်ဆိုလို့ဒီဟိုဘုရမုဒ္ဒမြတ်စွာဘုရားလက်ထက်တုန်းကဘုရားအမှုရှိတဲ့သံဃာတော်ပေါင်း3000ကိုခွန်ရတဲ့နေမဟာဒါနတော်ကိုလည်းသူကြည့်အဲ့လားအသူကြီးကိုလှူပြီးတော့မှဆူတောင်းခဲ့အခုထင်ရှားတာကအခုတမ်းမှုရတဲ့နပတ်တယ်လို့မုတ်ဆိုးဘဝမှာလှူတဲ့ကုသိုလ်ဟောအဲ့ဒါသူသားကိုတောက်ဖို့ဆိုပြီးတော့မှထားတဲ့အဲ့ဒါဓမင်းကြီးဟင်းတွေကိုပဲအဲ့ဒါချက်ပြုတ်ပြီးတော့မှစီမံပြီးတော့မှရှင်မြတ်ကိုလာပြတော့သူတော့လမ်းမှာလည်းပေါ်တော်လေးဆုံးမှာကြတော့ကြအဲ့ဒီကိုယ်တော်လည်းတင်းတို့လူလိုက်ပါလို့ပြောပြီးတော့မှလမ်းကတွေ့တဲ့ပန်းကြီးဘာမှတန်မှုရှိတဲ့ပန်းကြီးမျိုးအဲ့ဒါကြီးခုကတော့မှအဲ့ဒါပူဇော်ကြတော့မှသူစုတောင်းကကောင်းလို့ဟုတ်ပြီလားအဲ့ဒါဆွမ်းနဲ့ပန်းကိုတူရတဲ့ကုသိုလ်ကောင်းမှညာတပြီတော်မှသွားလျာအရာလေးမြင်တာမှတပြီတော်မှအဲ့ဒါပူဇော်တဲ့ပုဂ္ဂိုလ်လေးနဲ့ကြုံပြီးတော့တပြီတော်မွေးပါတဲ့ချိန်မှာတပြီတော်ရောက်ရရမှပန်းမှုရတဲ့ပုဂ္ဂိုလ်ဖြစ်ရပါလိမ့်သာဆိုတဲ့စုတောင်းပြည့်မသွားဘူးလားအဲ့ဒါလူပဲပြည့်ပြည့်ကြည့်မယ်ဆိုဒီဘဝလူတဲ့လူပြည့်ပြည့်ကြီးကျယ်လာအာမမကြည့်ကြဘူးနော်အဲ့ဒါကြောင့်မလို့ဘဝရဲ့တိတ်တာတွေဘုန်းရှင်ကံရှင်သာမာရှင်တဲ့သူ့ညာနဲ့သူနော်အဲ့ဒါကိုမိမိတို့ကသွားပြတော့မှမနာလို့အိတ်သာမဖြစ်လိုက်ပါနဲ့တဲ့အခုကြောင်းတက်တာဖြစ်ဖြစ်ဒိဋ္ဌသူကျဲကိုအဲ့ဒါမနာလို့အိတ်သာဖြစ်ပြီးတော့ရှင်သာတိဗုဒ္ဓရှင်မြတ်တို့ကမနာလို့အိတ်သာဖြစ်တဲ့ရှင်သုဒ္ဓမထေရကိုအဲ့ဒါအကြောင်းပြုပြီးတော့မှဟောလိုက်တဲ့တရားနော်ဒိဋ္ဌသူကျဲရဲ့ဂုံကျေးသူလည်းပေါ်ဟောပြီလားရှင်သူဓမ္မရဲ့မနာလိုဣဿရအဲ့ဒါအပြစ်တွေလည်းပေါ်ပြီးရှင်သူဓမ္မလည်းပဲအဲ့ဒါကိုတန်ဝေကယူပြီးတော့မှတန်ဝေကဝိပဿနာဉာဏတပဒက္ခဏံဆိုတဲ့တည်းသူလည်းစိတ်နှလုံးကြီးပြောင်းပြီးတော့အားထုတ်လိုက်တော့သူလည်းသူတော်ကောင်းမဖြစ်သွားဘူးလားအဲ့ဒါကြောင့်ဘုဒ္ဓရှင်ဆိုတာကဘောရင်တို့ပြိဋ္ဌာတ်တွေမှားတတ်တာပဲအဲ့ဒါမိမိတို့အမားတွေကိုအဲ့လိုသိပြီးတော့ပြင်ဆင်ပြီးတော့တန်ဝေကယူပြီးတော့ကြင့်မယ်ကြံမယ်အားထုတ်မယ်ဆိုရင်အခုရှင်သူဓမ္မတို့ရောက်တယ်လို့လည်းမရောက်နိုင်ဘူးလားရောက်နိုင်ပါလေအဲဒီကြောင့်မို့စိတ်ဓာတ်သူတွေကအားကြပဲတော့ကုသိုလ်ဟာကြီးတာမဟုတ်ဘူးဆွန်လေးယဟန်တပါးနမရှိတဲ့သံဃာတော်ရှင်မြတ်ကြီးအဲဟိုကစီမံခဲ့တဲ့တဲ့ရဲ့သူတာကဒီတပါးနဲ့ဆွမ်းပန်းသူတာလို့တရားဘုန်းကြီးကဒီတရားကိုဆွမ်းပန်းသူတာရကျိုးပလာဒီလိုလဲနာမည်တက်ခြင်းတက်အဲအခုတော့ကျောင်းနိုင်ဘုန်းကြီးကတရားကိုကြတော့ရတယ်ဆိုတာလည်းမရှိဘူးလားအေးအဲ့ဒီတရားကိုဘုန်းကြီးသိတတ်ပြီးနာပြီးတဲ့အဲ့ဒါကိုတန်ဝေကယူပြီးတော့မှအတူယူပြီးတော့လိုက်နာကျင့်ကြံကြိုးကိုအားထုတ်နိုင်တဲ့ဖြင့်အဲ့ဒါသိဒ္ဓသူကျဲတို့ရောက်တဲ့တရားပြင်သူဓမ္မတို့ရောက်တဲ့အရတ္တနဲ့အရတ္တကိုတရားကိုရောက်အောင်အားထုတ်နိုင်ကြပါစေကုန်သောလို့ဆုတောင်းနေမြည်ကောင်းချုပ်ကြသို့ဝါရီယာပိတယဟောတိဒါနောပုံညမင်္ဂလံသုမနေပတနေဟိအတ္တမနေဟိပင်စီတံ
ကောညသိမသဗာဂိသဒရာမသဗ္ဗပါဏိနံသမန္တဗန္ဓုတေသဗေမဟိယံသာတုသတိတိသုမနေဘုရားသရဏဝေလောသာဝံမြောက်ကြကုန်၏ပဏ္ဏီမုံသသရဏဝေသတ္တာရှုံးစွလွန်ကြည်ညိုကြကုန်၏အတ္တမနိသရသရဏဝေလွန်စွာအာရစိတ်တိုင်းကြရှိကြကုန်၏နောအာမိမိညာသာတိပါရမီယေကျူးသာနိတုတရောစဉ်ကုသိုလ်ခြင်းအကြောင်းလို့တော်သည်ဒေဝိတံသရဏသုံးတံဖြစ်သောကျေလူတိပွားများအထဝကဲ့သမယသောဣရမုံညာမင်္ဂလံဤဌာနသီလသမထဝိပဿနာဟုသောကုသိုလ်မင်္ဂလာကောင်းမှုအစုစုသည်ပါရိယတ္တလင်းခန္ဓာစဉ်ကိုပြန်ရှင်သုခတော်ကိုင်းသာကိုတိကိုကတောင်းတိုင်းအမှန်ဖြစ်ပေသောတမ္မာတံဘောတိပိစိကဘောတိတဝကဘောတိခောစွာသောမညာလေးပါအတိတိသောဘောတိညာများ၏ဒေသယမချွင့်အောင်ပြည့်စုံဆောင်သာအောင်နေသည့်အာရှိသောထောက်ပန်သည်ဘာတုမြေလက်ခံနှင့်မြောက်သည်ကဲ့သို့မလွဲမသွေအတံမြင်ဖြစ်ပါစေတည်းဤမသာပုံညာသာစေတနာသုံးတန်တန်ခြင်းတို့သိပွားများအထဝခဲ့သည်များသောဤဌာနသီလသမထဝိပဿနာဟုသောကုသိုလ်မင်္ဂလာကောင်းမှုအစုစု၏ဘာဂိသတ္တိယခေါ်ရကုသိုလ်ကောင်းမြတ်ဖို့ပါသာကိုလေသဗ္ဗဗာဏိယမိဘဆရာသမားအစထား၏ပုံတော်မှ၌ပြင်ချာဖြစ်ကုန်ခတိယုံသောလုံးစုံမသာသူနာပြမသတ္တဝအနန္တမှန်သမျှတို့အားဒရမဒရပြထံသူရာပြေဝေလိုက်ပါကုန်၏ဘာဒရမအမြအမြအမြဟုပြေဝေလိုက်ပါကုန်၏ဧသတိမိဘဆရာသမားသတ္တ၏ပုံတော်မှ၌ပြင်ချာဖြစ်ကုန်ဒုက္ခတေဟုသောလုံးစုံသောလူနာပြမသတ္တဝအနန္တမှန်သမျှတို့သည်